သောလကဒုတာတပ္ပိညုမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးအားနမောတတ္တ၃ကြိမ်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးအားတပ္ပိညုဒရွှေဉဏ်တော်ကြီးကိုပူဇော်သောအဖြစ်ရေဖွယ်တီးကုံးပူဇော်အပ်သောဆံပုလင်ဃများကိုရွတ်ဆိုဖျားတော်ကစတင်ကြရအောင်နမောတတ္တဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာ နမောတတ္ထဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓဿနမောတတ္ထဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓဿဒီဟံမင်္ဂမချံရအောင်လုံအောင်စုံလင်အကုန်မြင်တပ္ပဉ္ဉံတော်အစွမ်းတီး သင်္သင်တရားများပြား၌ဟောတာစာပွေဤတွယ်တွယ်ကိုเฉလေဆုံးလင်အကုန်မြင်သဗ္ဗညံတော်အဆွမ်းဒီတို့တိုင်းကြပေများဝေနေဤအိန္ဒိရိဇယိုင်သူအပ်ကြိုက်ကိုနိုင်ကျိုးဆုံးလင်အကုန်မြင်သဗ္ဗညံတော်အဆွမ်းဒီညံတော်ဆွမ်းပက္ခဤသုံးပါးကြောင့်အများဝေနေကျွတ်လွစေဝို့ မณีမနာတ္တောအဖြစ်ဒီမာလီဘီ80ပြည့်၍ပရိနိဗ္ဗာန်စံတည်တိုင်အောင်တည်ယူဆောင်ဘုံကောင်းကားတို့ခရတ္တိတပိညုဒ္ဓညာနာသခင်ဘုရားရှင်အားရိုသေမြတ်နိုးလက်စုံမိုးရှိခိုးကြောပါ၏ဘုရား <laughs> भी दे भाई मेगा द्वांग रे အာကုဒိုလ်စေတသိက်တန်ဘယောကနီလေးဒီနေနေနဲ့ပြန်သွားရအောင်နော်မနေ့ကတချို့យ៉ាងနေနဲ့ပြန်ပြန်တာမတိလိုက်တဲ့ခါကြတော့တို့တို့တို့ငယ်ပြီးတော့ဟုတ်ပြီအာကုဒိုလ်စေတသိက်14ပါတန်ဘယောကနီစိတ်မှရှင်တဲ့ရှင်ပုံရှင်နီးအပြည့်ဆိုလို့ရှိရင်၅နေရှိတယ်တဲ့ဟော၅နေကဥစဉ်တို့လေ့လာရင်းနဲ့띠သွားလိမ့်မယ် မောဟအာရိကအနုတ္တပ္ပဥဒိသဒီစိတ္တိတ်လေးလုံးကိုဦးဇင်းတို့မောစတုလေးပါလို့လဲခေါ်တယ်နော်မောစတုလေးပါလို့ခေါ်တယ်သူရဲ့ရှင်ရစိတ်ဒီဘယ်လောက်ရှိသလဲဆိုရင်ရှင်နဲ့စိတ်လိုပဲမင်းမင်းရှင်နဲ့အာကုတ္တစိတ်လိုပဲမင်းမင်းတူတူပဲရှင်နိုင်တဲ့စိတ်ဒီရှင်နိုင်တဲ့အာကုတ္တစိတ်ဒီဘယ်လောက်ရှိသလဲဆိုလို့ရှိရင်အာကုတ္တစိတ်အလုံးမှာရှင်တယ်ဒီမောဟရယ်အာရိကရယ်အနုတ္တပ္ပရယ် ဩတေဇရယ်ဆိုတဲ့စေတသိက်၄ပါးကအာကုသိုလ်စိတ်ခြေတိုင်းခြေတိုင်းမှာသတို့တို့တွေပါဝင်နေတယ်နော်အာကုသိုလ်စိတ်ခြေတိုင်းခြေတိုင်းမှာသတို့တို့တွေပါဝင်နေတယ်ဒါကြောင့်တို့သည်အာကုသိုလ်စိတ်အလုံးမှာရှင်တွဲပြီးတော့ဖြစ်ပေါ်လာနိုင်တယ်နောက်ပြီးတော့ဒီမောစတုတ်၄ပါးကိုအာကုသိုလ်စိတ်အလုံးမှာရှင်နိုင်တဲ့အတွေ့အကြုံသူ့ကိုနာမည်လေးပေးထားတယ်နော်သဗ္ဗာကုတလ တာဒ ార နာစေတသိမ့်ဆိုပြီးတော့เนาะတဗာကုဒလာတာဒ ార နာစေတသိမ့်လို့လဲခေါ်သေးတယ်တဲ့။ဘာပြောလို့လဲအာကုဒိုလ်စိတ်အလုံးနဲ့ရှင်တဲ့အဲ့အတွက်ကြောင့်အဲ့ဒီမောဟအဲ့ဒီကနုတဘဥဒ္ဒိဆာဆိုတဲ့မောစတုလေးပါးကိုတဗာကုဒလာတာဒ ార နာစေတသိမ့်လို့လဲခေါ်တယ်။တဗာကုဒလာဆိုတာပြောတာလဲတပ်ပဆိုတာအလုံးစုံအာကုတလာဆိုတာကအာကုဒိုလ်တာဒ ార နာဆိုတာကဆတ်စန္ဒရှင်တွဲတာเนาะအလုံးစုံတော့အာကုဒိုလ်စိတ်ဒီနေနဲ့ ရှင်နိုင်တဲ့စေတသိက်ဖြစ်တဲ့အတွက်ကြောင့်ဒီမောစဒုတ်လေးကိုမောစဒုတ်လေးပါကိုတပ်ပါကုသလာတာဒါရနာလို့ခေါ်တယ်เนาะဒါဆိုလို့ချင်းသူ့မှာမရှင်နိုင်တဲ့အကုဒုစိတ်ရှိမလားဆိုရင်ဟုတ်ဟုတ်ဟုတ်ဝေးအတန်ကြီးလဲမထွက်ကြပါလားအမေဘာကောင်ဝက်ပြတ်သွားတာဗျာဟုတ်တယ်ဗျာဟုတ်ကဲ့အခုကြားရတာ ခွင yes. ့်လိုင်လေလေယောမင်းဘယ်မှာမကြလိရတော့ဗာပြောနေတဲ့အချိန်အားနေရအောင်အာဂုတ္တစေအာလုံးစုလိုလားမသိဘူးအဲ့နာလေးပျောက်သွားတဲ့အချိန်သားတို့ဘာငုတ္တစေအာလုံးကအာဂုတ္တစေအာလုံးမှာရှင်တဲ့အတွက်ကြောင့်ဒီမော့စတုတ်၄ပါးကိုတပ်ဗံကုကလာတာဒါရဏစိတ္တသိက္ခောဒေနော်တပ္ပာဆိုတာကအလုံးစုံ အာဂုဒလာဆိုတာကအာဂုဒသာဒာရနာဆိုတာကရှင်တွဲပြီးတော့ပြေပေါ်နေတာဦးဇင်းတို့အရှင်းမအောင်ကတပ်ပစိတ်တာသာဒာရနာစိတ္တေခုနပါဆိုတာတွေ့ခဲ့တယ်เนาะတပါစေတာသာဒာရနာစိတ္တေခုနပါတပါစေတာဓာရနာစိတ္တေခုနပါရဲ့ရှင်ရှင်နိုင်တဲ့စိတ်တွေဒီစိတ်အားလုံးပဲဒါကြောင့်သူကိုလည်းပဲနာမည်ပေးလိုက်တဲ့တပ်ပစိတ်တာသာဒာရနာစိတ်အားလုံးရှင်တွဲပြီးတော့ဖြစ်နိုင်တဲ့စိတ္တေဆိုပြီးတော့နာမည်ပေးလိုက်တယ် အာကုဒီမောစတုလေးပါးကလည်းအာကုသူစိတ်အလုံးနဲ့ရှင်နိုင်တဲ့အတွက်ကြောင့်သူ့ကိုကြတော့တပ်ပစိတ်တလို့မသုံးတော့ဘဲနဲ့စိတ်တဆိုတဲ့နေရာမှာအာကုကလဆိုတဲ့စကားလုံးလေးနဲ့အစားထိုးလိုက်တယ်။ဒါပေမဲ့စာရေးတဲ့အခါကျတော့အာလေးကိုဖြောက်ပြီးတော့ရေးချအတန်းလေးနဲ့ရေးထားတဲ့တပ်ပါကုတလဆိုပြီးတော့ရေးထားတယ်နော်။ဒါဆိုလို့အာကုသူစိတ်အမောစတုလေးပါးမှာမရှင်နိုင်တဲ့အာကုသူဆိုတာကမရှိတော့ဘူး။မရှင်နိုင်တော့စိတ်ဒီမရှင်နိုင်တဲ့စိတ်ဒီတော့ရှိတယ်နော်။မရှင်နိုင်တဲ့စိတ်ဒီ မရှင်နိုင်တဲ့စိတ်လိုမေးလာရင်တော့ကြံတဲ့အာကုတ္တစိတ်မှတစ်ပါးကြံတဲ့စိတ်တွေပေါ့အခုကဒီအာကုတ္တစိတ်တည်းတည်းရဲ့ရှင်အားစိတ်တွေကိုရှားတဲ့ကံမှာအာကုတ္တစိတ်တွေကနေပြီးတော့ပဲဥစဉ်တို့ပြန်ရှားရမယ်နော်နောက်ပြီးတော့လောဘလောဘမှုစေလောဘစေတသိက်တည်းဘယ်မှာရှင်တယ်လဲဆိုရင်လောဘမှုစိတ်ရှိပါမှာပဲရှင်တယ်နံမေကောကလောဘဆိုတော့အာကုတ္တအာလုံကြံတဲ့ဒေါသတွေမောအတွေမှာတွားပြီးတော့မရှင်တွဲနိုင်တော့ဘူးနမောမောဟာဒီ သောနာဒီမသွားပြီးတော့မရှင်တွဲနိုင်တော့ဘူးလောဘဇေတေကလေးဒီလောဘမှုစိတ်ရှင်းပါမှာပဲရှင်တော့တယ်ဒါဆိုရင်မရှင်နိုင်တဲ့အာကုသိုလ်စိတ်ကိုရှားလိုက်တဲ့အခါမှာအာကုသိုလ်စိတ်ဆန်တဲ့ပါရှိတဲ့အခါမှာလောဘမှုစိတ်ရှင်းပါမှာမရှင်မှုဆိုရှင်တယ်ဆိုတော့မရှင်တဲ့စိတ်ဒီဒေါသမှုစိတ်၂ပါးရဲ့မောဟမှုစိတ်၂ပါးရဲ့တဲ့စိတ်တွေတချန်တဲ့စိတ်ဒီမှာလောဘမရှင်နိုင်ဘူးเนาะဒီဇီယ Quality လက်ဖြစ်တာเนาะခေါင်းစဉ်တော့တိပတိเนาะခေါင်းစဉ်ကိုတော့ဂယုဆိုင်ပါ မရှင်နိုင်တဲ့အာဟုတုစိတ်လို့ကြီးတာတာနော်မရှင်နိုင်တဲ့စိတ်ဆိုလို့ရှင်တော့အာဟုတုဆိုတဲ့ဇာကမှာပါပဲနဲ့မရှင်နိုင်လို့စိတ်ဆိုလို့ရှင်တော့ဒီလောဘမှုဒေါသမှုစိတ်နှစ်ပါးမောဟမှုစိတ်နှစ်ပါးအပြင်ကျန်တဲ့အာယိစိတ်ဒီကာမတောပနာစိတ်ဒီမဟာကုသစိတ်ဒီလောကုတ္တရာစိတ်ဒီပါထည့်ပြရမယ့်ဆိုတာဒါလေးတော့တတိထားရမယ်နောက်ပြီးတော့ဒိဋ္ဌိဒိဋ္ဌိကဗမာရှင်တယ်လေနော်ဥစဉ်တို့စိတ်ပိုင်းတင်တဲ့အခါမှာ ဒိဋ္ဌိကတာတံပယုတ်ဒိဋ္ဌိကတာဝိပယုတ်နော်ပဋိကတံပယုတ်ဝစီကိစ္စာတံပယုတ်ဥဒိစ္စတံပယုတ်ဆိုပြီးတော့တံပယုတ်စိတ်၄တွေ့ခဲ့တယ်။အဲ့ဒီတည်းမှာဒိဋ္ဌိစေတသိက်၄ဘယ်မှာရှင်သလဲဆိုရင်ဒိဋ္ဌိကတာတံပယုတ်စိတ်၄ပါးမှာရှင်နေ။စိတ်ရဲ့နံမီကောကဒိဋ္ဌိကတာတံပယုတ်ဆိုတာဘာပြောတာတုံး။ဒိဋ္ဌိနဲ့ရှင်တော်စိတ်။အဲ့ဒိဋ္ဌိနဲ့ရှင်တယ်လို့ပြောထားတဲ့အချက်ဒိဋ္ဌိစေတသိက်လေး၄ဘယ်မှာရှင်သလဲဆိုရင်ဒိဋ္ဌိကတာ တန်ပြယုစေလေးဘာမှာရှင်နေနော်အေဒီကရတန်ပြယုစေလေးဘာမှာရှင်နေဒါဆိုရင်မရှင်နိုင်တဲ့အာကုတုဆိုရင်ဒေဒီကရတန်ပြယုစေလေးဘာမှာတစ်ဘာကျန်တဲ့အာကုတုတွေပေါ့အေဒီကရဝိပယုစေလေးဘာရယ်ကျန်တဲ့တန်ပြယုနဲ့ဒောသမုစေနှစ်ဘာရယ်မောဟမှုစေနှစ်ဘာရယ်အဲဒီမှာတို့တို့မရှင်နိုင်မှုဒိဋ္ဌိစေတစ်သိသိလေးကနောက်ပြီးတော့မာနစေတစ်သိသိလေးမာနစေတစ်သိသိလေးကဘယ်မှာရှင်တယ်လဲဆိုရင်ဒိဋ္ဌိကတာဝိပယုစေလေးဘာမှာရှင်နေ နော်မာနာစေတသိကလေဒီဒိဋ္ဌိကတာဝေပယစေလေးပါးမှာဒိဋ္ဌိကတာဝေပျုစေလေးပါးမှာရှင်နေနော်မာနာနဲ့ဒိဋ္ဌိနေရပြောင်းမြန်ပဲဒိဋ္ဌိဒီဒိဋ္ဌိကတာတံပြုံးမှာရှင်နေမာနာဒီဒိဋ္ဌိကတာဝေပျုမှာရှင်နေဒါတွေကတော့ဘာဖြစ်လို့သူတို့ဒိဋ္ဌိနဲ့မာနာကအတူတကွာရှင်တွဲပြီးတော့မဖြစ်နိုင်တာလေဆိုတာမဏိကပြောခဲ့ပြီနော်ချင်းသေးနှစ်ကောင်တကူ rel မအောင်တဲ့လုံးຢູ່ပဲโอเคမာနာစေတသိကက ဒေဒီဂရဝေပြုတ်စေ၄ပါးမှာရှင်နေဆိုတော့မရှင်နေဟာကြံနေအာကုသို့စေဘဒေဒီဂရတန်ပြုတ်စေ၄ပါးရဒေါတာမူစေ၅ပါးရမောဟမူစေ၃ပါးရနော်တန်ဘယောကညီခြေတွက်တဲ့အခါမှာဆိုလို့ရှိရင်တော့လောဘမူစေအလောဘစေတသိလေးရှင်တာလောဘမူစေဒေဒီစေတသိရှင်တာလည်းပဲဒေဒီဂရတန်ပြုတ်ဆိုတော့ပဥ္စုအပြည့်ဆိုရင်ဘယ်အဥ္စုထဲမှာပါတော့လောထရီ၃ပါးပါခင်ဗျာအဲလောထရီ၃ပါးဆိုတော့သူ့ရဲ့ရှင်ရာစိတ်ဒီ လောဘမှုစိတ်တွေမှာပါဝင်နေတယ်ဒိဋ္ဌိကရာတံမျိုးစိတ်လေးပါသည်လောဘမှုစိတ်တွေမှာပါတယ်မာနစိတ်တည်းရဲ့ရှင်ရပြည့်တဲ့ဒိဋ္ဌိကရာဝိပုစိတ္တိလေးပါသည်လည်းပဲလောဘမှုအောက်စုတွေမှာမပါဘူးလားပါပါတယ်အဲဒီစိတ်ဒီအကုန်လုံးကလောဘအောက်စုတွေဖြစ်တဲ့အတွက်ကြောင့်တော့လောဘတို့ဒိဋ္ဌိတို့မာနတို့ရှင်နဲ့အဲရှင်ပုံတို့တို့လောတ္တရီ၃ပါးကိုရှင်ပုံအားဖြင့်လောဘမှုစိတ်မှာရှင်ပုံတူနေတဲ့အတွက်ကြောင့်တို့ကိုတနည်းဆိုပြီးတော့ရည်ပြတ်ခဲ့တယ် မောအာရီကနုတ္တပါအုတ်တ္ဆာဆိုတဲ့ဒီမောစရုတ်၄ပါးကတော့အာကုတ္တစိတ်အလုံးမှာရှင်နိုင်တဲ့ကြောင့်သူတို့ကိုရှင်ပုံအပြင်တဏှီဆိုပြီးတော့တံပြောကဏီနှစ်နည်းရပြီเนาะနောက်ပြီးတော့ဒေါသအိတ်တာမစ္စရိယကိုကုဆာဆိုတဲ့တရား၄ပါးဒေါသရယ်အိတ်တာရယ်မစ္စရိယရယ်ကိုကုဆာရယ်နာမည်တစ်ခုပေးလိုက်တယ်ဒေါစတုတ်၄ပါးအဲ့ဒီဒေါစရုတ်၄ပါးကဘယ်မှာရှင်သလဲဆိုရင်ဒေါသမှုစိတ်၅ပါးမှာရှင်နေเนาะဒေါသဖြစ်တယ်အိတ်တာဖြစ်တယ် miseryia ဖြစ်တယ်ကိုကုဆာဖြစ်တယ်နော်ဒေါသဆိုတဲ့ចានန်ခဋန်းချင်းតបតရားរីវាសិញနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတာလေဆိုရင်ဒေါသမှုសេអេនតាဆိုတဲ့ទរព័ងពិសីឧស្សាហ៍ကိုទរព័ងពិសីឧស្សាហ៍សីសិនគំពេញរីကိုញូសុជិនဆိုတဲ့ឯត្តាធិយាក៏လေပဲបរិ ሑ មកရှင်တွဲပြီးတော့ဖြစ်តាលេះဆိုရင်ដေါត ामु សេណបាក៏ရှင်တွဲដေါត ामु សេណបាក៏ရှင်တွဲပြီးတော့ဖြစ်ပေါ်လာတယ်កូកូសាဆိုတဲ့ណនដតព័ងពាន់ទេណជូកេប៊ីတဲ့អាគុទោទូសិតៃរីကိုអាយុងពីុပြီးတော့វានេរេ ပူဆွေးတယ်နောင်တရတယ်နောက်ပြီးတော့မပြူလိုက်ခဲ့မိတဲ့သူစရိုက်တရားတွေကိုအကြောင်းပြပြီးတော့လည်းပဲအဲဝမ်းနေခြင်းပူဆွေးခြင်းနောင်တရခြင်းတွေဖြစ်တယ်။အဲဒီပူဆွေးဝမ်းနေတဲ့စိတ်မကောင်းတော့စိတ်ခံစားမှုဆိုတဲ့ကုံကုံစားစေတသိက်ကလေးညာလည်းပဲဒေါသမှုစိတ်နာဘာမှာရှင်တွဲပြီးတော့ဖြစ်ပေါ်တယ်။မစ္စရိယဆိုတဲ့သဘောတရားမစ္စရိယမဘေးရလို့ဝန်တိုခြင်းဆိုတဲ့စိတ်ကလေးမဘေးရလို့ဝန်တိုခြင်းဆိုတဲ့မစ္စရိယစိတ်ကလေးကလည်းပဲ ဒေါသမှုစိတ်မှာရှင်နေတယ်မနီကပြောခဲ့ပြီဘာလို့ဒေါသမှုစိတ်မှာရှင်ရတာလဲဆိုရင်မစ္စရိယဆိုတာကိုယ့်ပစ္စည်းကိုကိုမပေးခြင်းခြင်းသည်လောဘကိုအခြေခံတယ်เนาะလောဘကိုအခြေခံတယ်သူ့ပေမဲ့လည်းပဲမစ္စရိယဖြစ်နေတဲ့အခိုက်မှာဆိုလို့ရင်တော့အခြေခံဖြစ်တယ်လောဘစိတ်ကလေးကလည်းပဲပျောက်သွားပြီเนาะဒေါသမှာပဲသွားပြီးတော့ဖြစ်ပေါ်တယ်မနီကတော့ကဇံဘူးကเนาะဇံဘူးကအကြောင်းညာနဲ့ဦးစင်တို့တာတကပေးခဲ့တယ်မစ္စရိယအာကြည့်တဲ့အတွက်ကြောင့် မြတ်စွာဘုရားလက်ထက်မှာ95နှစ်ပတ်လုံနော်ကိုတုံးလုံးကြီးနဲ့နေတယ်မစင်ကျင်ကြီးတွေစားတယ်ခေါင်းကြီးတဲ့ခါမှာလည်းသဗင်းမှုရီကိုကိုပိုင်ကိုလန်နေနှုတ်ကားတယ်မြေကြီးပေါ်မှာအိပ်ရတယ်ဒါမစ္စရီယာအာဂျီကယ်လို့ဆိုတာမနိကတာတကာလီနဲ့ပြောခဲ့ပြီเนาะအဲဒါကြောင့်မစ္စရီယာဒီလည်းပဲဒေါသမှုစိတ်နှပါးမှာရှင်တွဲပြီးတော့ဖြစ်ပေါ်ရတယ်တဲ့ဒေါတာအေတာမစ္စရီယာကိုကိုယ်စားဒီတရား၄ပါးတည်ဒေါသမှုစိတ်နှပါးမှာရှင်တွဲပြီးတော့အမြဲရှင်တွဲပြီးတော့ဖြစ်ပေါ်ရတယ် ဒါဆိုလို့ကျင်အမဲတော့မဟုတ်ဘူး။အနဲ့ရောင်းလုံးလေးတွေကနောက်ပြီးကြာရင်ထပ်ပြီးကြာရမယ်။ဒီမောစတုတ်ဒေါစတုတ်၄ပါးကဒေါသမှုစိတ်၅ပါးမှရှင်တော့မရှင်နိုင်တဲ့အကုသို့ဒီကျန်တဲ့လောဘရဲ့မောဟရဲ့ဗောလောဘမှုစိတ်၈ပါးရဲ့မောဟမှုစိတ်၂ပါးရဲ့ပေါင်း၁၀ပါးသောအကုသို့စိတ်ဒီမှာဒီဟာဒီမရှင်နိုင်ဘူး။နောက်ပြီးတော့သီနာမိတ်တာနော်သီနာမိတ်တာဦးဇင်းတို့အလွယ်မှတ်ရင်ငိုင်းမြီးချင်းဗော နိုင်မင်းချင်းဆိုတဲ့ទីနာမိတ်တာတရားနှမသည်အာကုတသတဲ့ခါရိကစိတ်၅ပါးမှာရှင်နေတယ်အာကုတသတဲ့ခါရိကဒီနေရာမှာဦးဇင်းတို့မဏိကုံကလည်းပြောခဲ့ပါလေเนาะအတဲ့ခါရိကနဲ့သတဲ့ခါရိကအတဲ့ခါရိကတိုက်တွန်းခြင်းမပါတဲ့စိတ်တွေသည်ထတ်တန်နေသတဲ့ခါရိကဆိုတဲ့တိုက်တွန်းခြင်းပါတဲ့စိတ်တွေသည်မထတ်တန်ဘူးเนาะမထတ်တန်နေသတဲ့ခါရိကစိတ်မှာទីနာမိတ်တာဆိုတဲ့ပြင်းပြခြင်းထိုင်းမှိုင်းခြင်းပေါ့လေထိုင်းမှိုင်းခြင်းတရားတွေကလာပြီးတော့ရှင်ရတယ် အဲ့ဒါကိုကြည့်ပြီးတော့ဥင္းင်းတို့ဇဝေဇဝါဖြစ်နေကာပါဖြစ်တတ်တယ်လေဆိုလို့ချင်းသီနာမိတ်တာဒီသာသင်္ခါရီကအကုကိုစိတ်မှာရှင်နေတဲ့အတွက်ကြောင့်เนาะသီနာမိတ်တာဆိုတဲ့အိတ်ငိုက်ချင်းဖြစ်ဖို့ရန်အတွက်သူတော်ဘာကတိုက်တွန်းมาဖြစ်ရတာလားเนาะဒါလေးတွေးစရာရှိသွားတယ်เนาะတကယ်တမ်းကျတော့သာသင်္ခါရီကမှာရှင်ချင်းဒီသီနာဘာဖြစ်လို့အသင်္ခါရီကမှာမရှင်ရတာတုံးကာသင်္ခါရီကမှာပဲရှင်ရတာလေเนาะ ဒီနမိတာတီတူတော်မတိုက်တွန်းစီရမလို့ဥစဉ်တော့အိပ်ရှင်ပြီဆိုလို့ရှင်အေးငိုက်လာပြီဆိုရင်ဘာမှတိုက်တွန်းလို့မရတော့ဘူးလေတိုက်တွန်းပေးစီရမလို့ဘာတော့လောကမှာဆိုးရွားစကားတော်ရှိပါတယ်ကြိုင်မရှက်ငိုက်မရှက်ငံ့မရှက်ဆိုတာเนาะငိုက်ချင်လာပြီဆိုရင်လူသားတွေလည်းငိုက်တော့တာပဲเนาะဒါကြောင့်ဘာမှတိုက်တွန်းပေးစီရမလို့ဒါပေမဲ့သူရှင်တဲ့စိတ်ကကြတော့တိုက်တွန်းမှုနဲ့တကွာဖြစ်တယ်စိတ်မှရှင်တယ်ဥစဉ်တော့နည်းနည်းဒီမှာတွေ့ဝေးသွားပြီเนาะ ရှင်နေစိတ်သည်တာသင်္ခာရီကစိတ်မှန်နေဘာလို့တာသင်္ခာရီကစိတ်မှာရှင်ရတာလဲဆိုရင်တာသင်္ခာရီကဆိုတဲ့စိတ်သည်သူတစ်ပါးတိုက်တွန်းတိုက်တွန်းမှုနဲ့တကွဖြစ်တဲ့အတွက်ကြောင့်သူကလေးလံတယ်ဗောလေနော်တာသင်္ခာရီကသည်မထက်သန်ဘူးအာသင်္ခာရီကတော့မထက်သန်ဘူးအာသင်္ခာရီကတိုက်တွန်းခြင်းမပါဘူးဆိုတော့သူကိုယ်တိုင်ကတက်ကြွနေတယ်တက်ကြွနေတဲ့စိတ်မှာဌိနာမိတာဆိုတဲ့ပြင်းရင်အဲထိုင်မှန်းခြင်းသဘောတရားတွေနှိမ့်ကိုင်းခြင်းသဘောတရားတွေကဘလို့မှရှင်တွဲလို့မရဘူးနော် ရှင်တွေ့လို့မရတဲ့ခါကျတော့တသသင်္ခာရီကဆိုရဲမထက်တဲ့စိတ်မှာနှုံနေတဲ့စိတ်မှာပဲနှုံနေတဲ့အာဟုတုစိတ်မှာပဲသီနာမိတ်ကလာပြီးတော့ရှင်တွေ့နေရတာเนาะသီနာမိတ်တာတသသင်္ခာရီကမှာရှင်လို့ရှင်တဲ့အဲ့အတွက်ကြောင့်သီနာမိတ်တာဖြစ်ဖို့ရန်တော့တိုက်တွန်းနေရတာလားဆိုတာတော့မဟုတ်ဘူးဆိုတာပြသရမယ်เนาะဒါဆိုရင်သီနာမိတ်တာဒီအာဟုတုတသသင်္ခာရီကစိတ်၅ပါးမှာရှင်တဲ့ခါကျတော့မရှင်နိုင်တဲ့အာဟုတုစိတ်ဒီကျန်တဲ့အသင်္ခာရီကရေသင်္ခာရဝိမုခဖြစ်တယ်မောဟမှုစိတ် နဘာယေနော်တိနာမိတာဒီလောဘမှုမှာလဲရှင်နေဒေါသမှုမှာလဲရှင်နေနော်အသင်္ဃာတိက၅ပါးဒီလောဘမှုထဲမှာတာသင်္ဃာတိက၄ပါးဒေါသမှုထဲမှာတာသင်္ဃာတိက၃ပါးနော်လောဘံမှာလဲလောဘမှုတာသင်္ဃာတိကမှာလဲပဲတိနာမိတာပါတယ်ဒေါသမှုတာသင်္ဃာတိကမှာလဲတိနာမိတာပါဝင်တယ်နော် နေ Now, ane, you ane, you to to ာက်ပြီးတော့ဝီစီကိစ္စ啊ဝီစီကိစ္စကကျတော့စိတ်ဘလောက်မှရှင်နိုင်တယ်လေဆိုလို့ချင်းစိတ်တဘာမှပဲရှင်နိုင်တယ်ဝီစီကိစ္စတန်ပြုတ်စိတ်လေးတဘာမှပဲရှင်နိုင်တယ်เนาะဒါကြောင့်မဏိကတော့ကရေခိုင်းခဲ့တယ်စိတ်အ ਨੇ ဆုံးရှင်နဲ့စေတသိက်ကိုပေါ်ပြပါဆိုရင်ဒီဝီစီကိစ္စစစ်စေတသိက်လေးကိုပြောတာเนาะဒီနေရာမှာကတ်ပြီးတော့တူထားဖို့စိတ်အ ਨੇ ဆုံးရှင်သောစေတသိက်စိတ်အ ਨੇ ဆုံးရှင်သောစေတသိက်ဝီစီကိစ္စစေတသိက် အနည်းဆုံးမဲကျန်နေစေရသည်ဒါပါတော့ဒေါသအိတာမစ္စရိယကိုကုတာကိုကုစာတို့ဆိုလို့ချင်းစိတ်နှစ်ပန်းမှာရှင်သေးတယ်နှစ်ပန်းတည်းနေတာတပါးပဲရှိတော့တာပဲဒါသူထက်နေအောင်ဝိသေကိစားတဲ့ရှင်တဲ့စိတ်နေတဲ့စေတသိက်မရှိတော့ဘူးเนาะစိတ်အများဆုံးရှင်တဲ့စေတသိက်ကြတော့ဘယ်စေတသိက်လဲဆိုရင်ဦးဇင်းတို့အညာသမတ်စေတသိက်ထဲမှာပါတယ်တပ်ပါစိတ်တာတာဒရဏစေတသိက်နှစ်ပန်းဘာကြတော့စိတ်အလုံးနဲ့ရှင်နိုင်တဲ့အတွက်ကြောင့် ใส่อัญญาสงค์นี้ရှင်ท้อศิริเตชโกพอบะบาสุโลชินตาวาสิดาตารณศิริเตชคุณบาเนาะณณามาณชะโตทาบ่ยามิเนาะยามมาเลยพี่เอาพี่มณีก็มาเปลือกบูดิอเมลงลีดิกาบาเลยสุดินิเปลื่อเอ้นดิอเมลงลีดิติงกีดาปยาได้มานามาตะคู่บาเลยเนาะดอทามาไม่ปาบูเนาะ ဧဒာမတကူပါတယ်မិစရိယာမှာပါတယ်ကိုကုဆာမှာပါတယ်ធីနာမှာပါတယ်မိဒ္ဒာမှာပါတယ်အာဂုသို့စေတသိက်14ပါရှိတဲ့အထဲမှာ7 6ခုเนาะမာနာရဲ့ဧဒာရဲ့မិစရိယာရဲ့ကိုကုဆာရဲ့ធីနာရဲ့မိဒ္ဒာရဲ့ဒီစေတသိက်6ပါဒီဘာလို့ဒီသင်္ကေတလေးတွေပြထားတာလဲဆိုရင်ကျင်းတို့အောက်ကိုစာမျက်နှာ24ကိုကြော်ပြီးတော့ကြည့်လိုက်စာမျက်နှာ24ပါ အာနိယတယောဂီစေတသိက်နဲ့နိယတယောဂီစေတသိက်အခွဲဆိုရဲခေါင်းစဉ်လေးနဲ့တွေ့တာဥဟတွေ့ပါလေခင်ဗျာအဲ့မှာအဲ့အမဲလု द द ံးလေးတွေပြထားတာဘာလဲဆိုရင်သူတို့အဲ့ဒီစေတသိက်လေးတွေစေတသိက်လေးတွေဒီအာနိယတယောဂီစေတသိက်လို့ခေါ်တယ်အာနိယတယောဂီစေတသိက်ဆိုတာမပြောတာလဲဆိုရင် မိမိတို့ရှင်ဘတ်စိတ်ဖြစ်တိုင်းမှာအမြဲတမ်းမပါဝင်နိုင်ဘူးတခါတည်းရန်တာရှင်နိုင်နေတဲ့အတော့ကြောင့်သူကိုအာနိယတယောဂီလို့ခေါ်တယ်။အာနိယတဆိုတာကမမြဲတာเนาะအာနိယတဆိုတာဗာလဲဆိုရင်မမြဲတာเนาะဥစဉ်တော့အနေဆာဆိုတာလဲမမြဲဘူးเนาะအနေဆာဆိုတာမမြဲခြင်းအနေဆာနေဆာဆိုတာเนาะအနေဆာမမြဲဘူးအာနိယတလည်းပဲမမြဲတာပဲ အနိယတမမြဲတာဘလို့မမြဲတာလဲဆိုရင်သူတို့ရရှင်ရစိတ်ဒီမှာနော်ရှင်ရစိတ်ဒီဖြစ်လာတဲ့အခါမှာဒီစေတသိက်ကြီးတွေကအမြဲတမ်းမပါဝင်နိုင်ဘူးတခါတရံမှသာလေရင်ပါဝင်ပြီးတော့ဖြစ်ပေါ်လာနိုင်လေဥစဉ်တို့ခုနတွေ့ခဲ့တဲ့အရင်ဆုံးတွေ့ခဲ့တဲ့ပါစေတသိက်တော့မာနစေတသိက်ကြီးဘာမာနစေတသိက်ကြီးရရှင်ရစိတ်ဒီဒိဋ္ဌိကတာဝေပယုတ်စိတ်လေပါနော် ဒေဒီကနာဝိပယုတ်စိတ်၄ပါးမှာရှင်တယ်ဒေဒီကနာဝိပယုတ်စိတ်၄ပါးဖြစ်တိုင်းဖြစ်တိုင်းဒီမာနစေတသိက်လေးကပါသလားဆိုတော့မပါဘ <G uffy> ူးကြက်เนาะမာနစေတသိက်လေးကမပါဘူးဒီမှာကြည့်ကြည့်လိုက်မယ်ဥစဉ်တို့ကြော်ပြီးတော့ကြည့်လိုက်မယ်မာနစေတသိက်เนาะတဉံတစ်ခါတာရှင်ပုံလေအများတမ်းမရှင်ဘူးဆိုတော့တစ်ခါတဉံမှာပဲရှင်တယ်เนาะမာနကဘယ်လိုခါမှာဒေဒီကနာဝိပယုတ်စိတ်၄ပါးမှာရှင်တာလဲဆိုရင်ငါရကလို့ထောင်းဝမ်းမန်မှုခိုက်ပါတာလေးမာနရှင်တယ်မထောင်းလော ဒေအခိုက်မှာဆိုလို့ရှိရင်မာနာရှင်စရာအကြောင်းမရှိဘူးเนาะအဲ့ဒီလိုမျိုးတခါတည်းံမှာမာနာထောင်းတဲ့အခါမှာဒါရင်မာနာရှင်ပြီးတော့မာနာမထောင်းတဲ့အခါမှာဆိုလို့ရှိရင်မာနာကမရှင်ဘူးအဲ့လာကိုတခါတည်းံမှာရှင်တယ်လို့အာနိယတဖြစ်သွားတာဥဒိနဩဃရှင်လင်းချက်လေးကိုဆက်ပြီးတော့ကြည့်လိုက်မာနာစေတသိက်လေးကဒိဋ္ဌိကရဝိပုစ္ဆေ၄ပါးမှာ၄ပါးနဲ့ရှင်ပတ်ဖြစ်တယ်။အဲ့ဒီဒိဋ္ဌိကရဝိပုစ္ဆေ၄ပါးဖြစ်တိုင်းမာနာကအမြဲတမ်းပါသလားဆိုတော့မပါဘူးတဲ့ထောင်လွှားတဲ့အခိုက်တန့်เนาะ တဏီးလိုလေပြောရင်မာနဖြစ်တဲ့အခိုက်အတန့်မှာတာနေမာနဖြစ်မယ်ဗောမာနမထောင်လွားဘူးဆိုရင်မာနမပါဘူးဗောเนาะဦးဇင်းတို့အရာဝိတုတကူကိုလိုချင်တယ်ဗျာเนาะအရာဝိတုတကူကိုလိုချင်တယ်လိုချင်တယ်ဆိုတော့ဗာစိတ်လောဘစောလောဘအဲလောဘလောဘစိတ်ဟုတ်လောဘမှုစိတ်ရှိပါလေကတဘာပါဗောကိုမဲကိုလိုချင်အောင်တက်တက်လေးမှာမာနပါမလားမပါပါဘူးပါပါခင်ဗျာ မှားမှနာမှာပါဘူးပေါ့ကိုရှိတဲ့ပြည်စည်းဝေးမှုကိုအကြောင်းပြုပြီးတော့မာနာတွေထောင်နေတဲ့ခိုက်တတ်မှသားလေမာနာလေးကရှင်တွဲပြီးတော့အဲ့ဒီဒေဒီကရဝေပြုတ်စေ၄ပါးမှာရှင်တွဲပြီးတော့ဖြစ်ပေါ်လာမယ်အဘောကဒိဋ္ဌိစေတသိက်ကကြတော့ဒေဒီကရတန်မြုပ်စေ၄ပါးမှာအမြဲတမ်းရှင်တွဲတာဒေဒီကရတန်မြုပ်စေဖြစ်တာနဲ့တပြိုင်နက်ဒိဋ္ဌိစေတသိက်လေးတွေကအမြဲတမ်းရှင်တွဲပြီးတော့ဖြစ်ပေါ်တယ်လောဘစေတသိက်ကလည်းဒီတိုင်းပဲလောဘမှုစိတ်ဒီ နော်အမြဲတမ်းလောဘမှုစိတ်ဖြစ်တိုင်းဖြစ်တိုင်းမှာလောဘမပါဝင်စရာအကြောင်းမရှိဘူးအမြဲတမ်းလောဘလောဘမှုစိတ်ဖြစ်တိုင်းမှာလောဘစေတသိက်လေးကပါဝင်နေတဲ့အကြောင်းသူ့ကိုကြတော့နိယတယောဂီလို့ခေါ်တယ်နော်ဒါမာနာရအာနိယတယောဂီဖြစ်ခြင်းအကြောင်းဦးဇင်းတို့အပေါ်ကဇာယကွက်လေးကိုခဏထားအောင်နော်အမြဲတမ်းမရှင်နိုင်ဘူးတခါတည်းရံမာဒါလိရှင်နိုင်တယ်ဆိုတာဒါလေးသဘောပေါက်လားပါပါရှာပါပါရှာ နောက်ပြီးတော့နောက်တစ်ခုကဘယ်စိတ်တိတ်လေးတွေလဲအိတ်တာမစ္စရိယကုတ်ကုတ်စာနော်စိတ်ပါမစ္စရိယကုတ်ကုတ်စာဘယ်စိတ်မှရှင်းလာတဲ့တို့ဒေါသမှုစိတ်နှစ်ပတ်ဒေါသမှုစိတ်ဟဲ့ဒေါသမှုစိတ်နှစ်ပတ်မှရှင်းတယ်ဒေါသမှုစိတ်နှစ်ပတ်မှရှင်းတယ်ကိုတော့ဒေါသမှုစိတ်ဖြစ်တိုင်းဖြစ်တိုင်းအဲ့ဒီအိတ်တာမစ္စရိယတွေကအမြဲတမ်းပာဝင်နေသလားကုတ်ကုတ်စာတွေကအမြဲတမ်းပာဝင်နေသလားဆိုတော့မပါဝင်ဘူးဥစဉ်တို့သူတို့ပန်းကိုတတ်တယ် နော်တူရမားပီစီဥစားတူရမားက <c oughs> ိုတူရမားအတက်ကိုတပ်ပြစ်တယ်တပ်ပြစ်တယ်ဆိုတော့ဒေါသမှုစိတ်ပဲလေဒါပေမဲ့အဲ့ဒီအခိုက်အတန့်မှာအဲ့တာတူရမားပီစီဥစားကိုနော်ညူဆူဆောင်းမြောင်းတဲ့သဘောတရားဘယ်လုံးမှမပါဝင်နိုင်ဘူးမစိရိယာကိုကိုကိုယ့်ရဲ့ပီစီဥစားကိုမဘီးရလို့ဝန်တို့ချင်းသဘောတရားဘယ်လုံးမှမပါဝင်နိုင်ဘူးကိုကို့စာဆိုတဲ့သဘောတရားလည်းမပါဝင်နိုင်ဘူး ဒါကြတော့အဲ့ဒီအိဒါမစ္စရီယာကိုကို့ဆာစေတသိက်တရားတို့သည်ဒေါသမှုစိတ်မှာရှင်နာတော့မှန်နေဒါပေမဲ့ဒေါသမှုစိတ်ဖြစ်တိုင်းဖြစ်တိုင်းတို့တို့တည်းမပါဝင်နိုင်ဘူးအိဒါဖြစ်တဲ့အခိုက်အတန့်မှာဒါရင်အိဒါကဒေါသမှုစိတ်မှာရှင်တွဲမယ်ပေါ့မစ္စရီယာဖြစ်တဲ့အခိုက်အတန့်မှာဒါရင်မစ္စရီယာသည်ဒေါသမှာရှင်တွဲမယ်ဒေါသမှုဖြစ်တိုင်းဖြစ်တိုင်းမှာမပါဝင်နိုင်ဘူးเนาะဒါကြတော့တို့ကို အဲဥစဉ်တို့စာထဲမှာတော့တင်ကျူပါဠိထဲမှာတော့နာနာကဒါစီဆိုပြီးတော့တုံးသားတယ်เนาะခုနာတော့ကမာနာစရဒေလီမာနာစရဒေလီကတဘာနေရှိတဲ့အခါကျတော့နာနာဆိုတဲ့စကားလေးမပါဘူးနာနာဆိုတာမပြောတာလဲဆိုရင်နာနာဆိုတာကအတိအတိလို့ပြောတာเนาะနာနာဆိုတာကအတိအတိတစ်ခုစီတစ်ခုစီအတိအတိဆိုတော့ဘာကြီးမှမတိဖြစ်နေအောင်မယ့်တစ်ခုစီတစ်ခုစီကိုပြောတာเนาะဘယ်လိုလဲဆိုလို့ရှင် ဘလို့တခုစီတခုစီဖြစ်တာလဲဆိုလို့ရှင်ညူစုတဲ့အခိုက်တန့်မှာဆိုရင်အိသာစေတသိလေးဖြစ်မယ်เนาะကြံနှကုဖြစ်စီရအကြောင်းမရှိဘူးเนาะပြန်နှကုဖြစ်စီရအကြောင်းမရှိဘူးလေဥစဉ်တော့တွေးကြည့်ပါလားအိသာ ਨੇ မစ္စရိယတူတူတကွာရှင်တွဲပြီးတော့ဖြစ်နိုင်ပါမလားဆိုတာအိသာသည်တူရပန်းပစ္စည်းတူရပန်းပစ္စည်းဥစ္စာကိုအာယုံပြုတ်နေတာเนาะတူရပန်းပစ္စည်းကိုထက်တန်းနေမနာလို့တာအဲ့ဒီခိုက်မှာ ကိုယ like ်ပ <Be ante. S 1> ြည်စည်းကိုနှမျောခြင်းဝန်တိုခြင်းနေဖြစ်ပါမလားမဖြစ်ပါဘူးဖြစ်เสียအကြောင်းမရှိဘူးเนาะကိုပြည်စည်းကိုနှမျောဝန်တိုနေတဲ့ခိုက်မှလဲပဲသူတော်ဘာသူတော်ဘာပြည်စည်းကိုအကြောင်းပြုပြီးတော့မနာလိုခြင်းနေဖြစ်เสียအကြောင်းမရှိဘူးဒါကြောင့်ညူစုနေတဲ့ဆိုတဲ့အိတ်တာဖြစ်နေတဲ့ခိုက်တံမှာဆိုရင်အိတ်တာတစ်ခုပဲဖြစ်မယ်တန်တစ်ခုကလုံးဝဖြစ်ခွင့်မရှိဘူးเนาะမေစရိယဖြစ်နေတဲ့ခိုက်အခါမှာဒါလင်းမေစရိယဒီ သင်စားပြီးတော့ဖြစ်ပေါ်မယ်ចန်တဲ့2ပါးဒီဘလုံးမရှင်တွဲပြီးတော့မဖြစ်ပေါ်တို့တူပဲកုတ်កោចさဖြစ်နေတဲ့ណောင်ណត់ប្របានពူបានချင်းဆိုတဲ့កုတ်កោចさဖြစ်နေတဲ့အခါမှာလည်းပဲအိဒါမစ္စတီးယာလီလာပြီးတော့မရှင်တွဲနိုင်ဘူးအတူတူကလာပြီးတော့မဖြစ်နိုင်ဘူးအဲ့ဒီလိုမျိုးတပန်းဖြစ်ရင်ចန်တဲ့2ပါးကမဖြစ်เนาะចန်တဲ့1ပါးဖြစ်ရင်ចန်တဲ့2ပါးကမဖြစ်အဲ့ဒီလိုမျိုးအသည့်အသည့်တပန်းစီတပန်းစီဒါတခုစီတခုစီလာဖြစ်နိုင်ခြင်းကိုနာနာဆိုတဲ့စကားလေးကပြောတာ ပါဠိမှာကြတော့သူတို့ကို नाना ကရာစီစစ်တိတ်လို့သုံးတယ်နော်ခုနာတို့ကအာနိယတဆိုတဲ့ခေါင်းစဉ်အောက်မှာရှိတဲ့စစ်တိတ်70လုံးကိုနောက်ထပ်နံမြီလေးတွေအသေးသေးပေးထားတာနော် नाना ကရာစီဆိုတာဗာပြောတာလဲကရာစီဆိုတာတန်ရန်တခါနော်ကရာစီဆိုတာရန်ခါပေါ့လေတန်ရန်တခါခုနာပြောခဲ့သလိုမျိုးပဲတ ੁਰ မစည်းစိမ်ဥစ္စာကိုညူစုနေတဲ့အခိုက်အတန့်မှာတာအဲ့တာဖြစ်ပြီးတော့မညူစုပဲနဲ့ကျန်တဲ့ဒေါသဖြစ်เสียအဲကျန်တဲ့ဒေါသတွေဖြစ်နေတဲ့အခိုက်အတန့်မှာဆိုရင် အဲ့ဒါဘလို့မဖြစ်နိုင်ဘူးเนาะတူတပအစည်းအဝေးကိုညူဆူနေတဲ့ခိုက်တက်မှသာလေအဲ့ဒါဖြစ်တယ်မညူဆူတဲ့ခိုက်တက်မှဆိုရင်အဲ့ဒါမဖြစ်ဘူးဥပင်းတို့ဒေါသ၄ထွက်တာပဲလေเนาะဒေါသ၄ထွက်နေတယ်ဒေါသထွက်တဲ့အကြောင်းရင်းကအမျိုးမျိုးရှိတာပဲเนาะကိုကိုတို့တူတပကလာပြီးတော့ဆင်းလို့ဒေါသကန်ဆယ်တယ်เนาะကိုကိုတို့တူတပကဆဲမကောင်းကြောင်ပြောနေလို့ဒေါသ၄ဖြစ်နေတယ်เนาะတို့တို့ပြောတဲ့အကိုကြားရလို့ဒေါသစိတ်တွေဖြစ်လာတယ် အဲ့ဒီလိုခိုက်တမ်းမှာဒီဧဒါတို့မစ္စရီးယားတို့ကိုကိုဇာတို့ရှင်မမလားရှင်မရှင်ပါမရှင်မရှင်ပါတော့ရှင်မရှင်နိုင်ဘူးလေရှင်စီရလည်းအကြောင်းမရှိဘူးဧဒါသည်ဘယ်မှာဘယ်လိုအခါမှာဒေါသမှုရှိမှရှင်မလဲတော်တော်ပါးစည်းစဉ်ကိုညူဇူနေတဲ့ခိုက်တမ်းမှာဒါလေဧဒါရှင်ပဲကျန်တဲ့အခါမှာဆိုလို့ကျန်တဲ့ဒေါသဖြစ်တဲ့အခါမှာဆိုရင်ဧဒါဖြစ်စရာအကြောင်းမရှိဘူးထို့တူပဲမစ္စရီးယားကလည်းပဲဝန်တုန်နေတဲ့ခိုက်တမ်းမှာမစ္စရီးယားဖြစ်မယ် ကျန်တဲ့အခြားခိုက်တံမှာဆိုရင်အခြားဒေါသဖြစ်နေတဲ့ခိုက်တံမှာဆိုရင်မေစရိယာကဖြစ်စီအကြောင်းမရှိဘူးเนาะနောက်ပြီးတော့ပြုပြီးဒုစရိုက်မပြုလိုက်တဲ့ဒုစရိုက်တွေကိုနောင်တတပံပူပန်ဆွေးငိနေတဲ့အခိုက်တံမှာတာလေးကောကုဆာဖြစ်မဲကျန်တဲ့ဒေါသဖြစ်နေတဲ့ခိုက်တံဒီမှာဆိုလို့ရှိရင်ကောကုဆာကမဖြစ်နိုင်ဘူးမပူပန်တဲ့ခိုက်တံเนาะကောကုဆာမဖြစ်နိုင်အဲ့ဒီလိုမျိုးဒီသုံးပါးကလည်းပဲเนาะဖြစ်တဲ့အခါမှာလည်းပဲအတိအတိเนาะတပါးစီတပါးစီဒါဖြစ်ကြတဲ့ တားရမှာကဘူးဖြစ်တဲ့အခါမှာတပားစီတပားစီဖြစ်တော့အခါမှာလည်းပဲသူတို့ကဒေါသမှုစိတ်မှာအမြဲတမ်းဖြစ်တာလားဆိုတော့အမြဲတမ်းမဖြစ်နိုင်ဘူးယံခာယံခာမှာတောင်ဖြစ်နိုင်နေတယ်။နော်ဒါကြောင့်သူတို့ကိုနာနာဂဒါစီစေတသိလို့သုံးထားတယ်။နော်ခုနာတော်ကမဟာနာစေတသိလေးကိုကြာတော့ဂဒါစီလို့ပဲသုံးထားတယ်။ယံခာလို့ပဲသုံးထားတယ်။နာနာဆိုတဲ့ဇာကားလေးမပါတော့ဘူး။နာနာဆိုတာအသည့်အသည့် နော်တကူစီတကူစီဆိုတော့တကူစီတကူစီရှင်းရမယ်ဆိုတော့အနည်းဆုံးတော့နှစ်ကူရှိနေရမှာပေါ့နော်နှစ်ကူရှိနေမှတာလိရင်ဒါပါတော့ဧဒာနဲ့မစ္စတီးယားနှစ်ကူရှိပြီဆိုရင်ဧဒာရှင်းမစ္စတီးယားမရှင်းဘူးမစ္စတီးယားရှင်းဧဒာမရှင်းဘူးဆိုတော့နာနာဆိုတဲ့အသည့်အသည့်လေးတုံးလို့ရတယ်တကူစီတကူစီဆိုတာတုံးလို့ရတယ်မာနာမှာကြတော့ကဒါစီလိုပဲတုံးလို့ရတော့တယ်နာနာဆိုတာမပါတော့ဘူးနာနာဆိုတာနှစ်ကူသုံးကူလေးကူငါးကူဆသည်အားဖြင့်ရှိနေမှတာလိရင်နာနာဆိုတဲ့အခါလုံးကိုထဲပြီးတော့တုံးလို့ရတာနော်နာနာဆိုတာဗာပြောတာလဲဆိုလို့ရှိရင် အသည့်အသည့်ကဒါဇီဆိုတာပြောတာလဲဆိုရင်ရံခာเนาะအသည့်အသည့်ဆိုတာဟိုသင်ပင်ဘောအသည့်တွေပြောတာမဟုတ်ဘူးเนาะအသည့်အသည့်ဆိုတာပြောတာလဲဆိုလို့ရှင်တခုစီတခုစီကိုပြောတာเนาะရံခာဆိုတာကတော့တယံတခါနော်မာနစေတသိက်တွေကတော့အာနိတိစေတသိက်အလုံးသည်အာနိယတယောဂီစေတသိက်တွေပဲရှင်ပတ်စိတ်တွေဖြစ်တဲ့အခါတိုင်းမှာအမြဲတမ်းမပါဝင်နိုင်တဲ့အတွက်ကြောင်းเนาะအမြဲတမ်းမပါဝင်နိုင်မှုတခါတယံမှာဒါလေး ပါဝင်နိုင်တဲ့ကြောက်သူတို့ကိုအာဏိရတယောဂီစိတသိလို့ခေါ်တယ်အဲ့ဒီအာဏိရတယောဂီစိတသိဆက်တပန်းကိုပဲထပ်ပြီးတော့ဖွဲလိုက်တာပါးပြီးဖွဲလိုက်သလဲဆိုလို့ရှိရင်นาะကတာစီစိတသိနောက်ပြီးတော့အာနာနာကတာစီစိတသိ၃မျိုးရှိတယ်နောက်ပြီးတော့သီနာမိတ်တာဆိုတဲ့တဟကတာစီဟုတ်ပြီသီနာမိတ်တာဥစဉ်တို့အခုသင်ခဲ့တဲ့အာကုတိုလ်စိတ်တဲ့အာကုတိုလ်စိတသိတဲ့မှာသီနာမိတ်တာနှစ်ပားပါသေးတယ်ဒီနာမိတ်တာစိတသိဒီ မရှ <com> ိနားတော့ဟုတ်ပဲစဒီမရှိနားတော့ခုမှကြည့်ခဲ့ရလေအာဟုတောသာတင်္ခာရီကစိတ်မှာပါဗျာအဲအာဟုတောသာတင်္ခာရီကစိတ်၅ပါးမှာဌိနာမိတာရှင်တွဲပြီးတော့ဖြစ်ပေါ်နေတယ်နော်ဌိနာမိတာဒီအာဟုတောတာတင်္ခာရီကစိတ်၅ပါးမှာရှင်တွဲပြီးတော့ဖြစ်ပေါ်နေတယ်ဒါ bigvee အာဟုတောတာတင်္ခာရီကစိတ်တွဲ ဖြစ်တိုင်းဖြစ်တိုင်းဒီခြင်နာမီတာကပါဝင်သလားဆိုတော့မပါဝင်ဘူးเนาะကြီးကြီးလေးလောဘဖြစ်တယ်ဗောလောဘဖြစ်တယ်เนาะဟိုတခါတလေကြာရင်လောဘအားကြီးရင်တော့မိတ်လို့မရတာဒီအောင်ရှိတယ်ထင်တယ်เนาะဥစဉ်တော့ဝီတက်တွေအတွေးများနေတဲ့ခါမှာเนาะဝီတက်တွေအတွေးများနေတဲ့ဘာတုန်းတူရပပစ္စည်းဥစ္စာကိုအเจ้าပြုပြီးတော့အတွေးများကိုစီစဉ်ဥစ္စာတွေကိုအเจ้าပြုပြီးတော့အတွေးများတာတွေရှိတယ်လीเนาะအခုခေတ်ဆိုရင်ပိုဆိုးမှတင်းတယ် နော်စီစဉ်ဥစာတိုးတက်များကြောက်ရဘ ᱹ လူကြောက်ရနေစီစဉ်ဥစာကိုအကြောင်းပြုပြီးတော့အကြောင်းပြုပြီးတော့တွေးနေပြီဆိုလို့ရှင်လောဘနဲ့တွေးတာပဲလောဘနဲ့အတွေးများနေတဲ့အခါမှာဆိုရင်သီနာမိတ်တာဒီလေရှင်စီယာမရှိတော့ဘူးပေါ့နော်သီနာမိတ်တာကအဲ့ဒီလိုမျိုးအမြဲတမ်းပဲသူလောဘမှုစိတ်ဖြစ်တယ်သို့မဟုတ်ဒေါသမှုစိတ်တာတင်္ဃာရီကစိတ်တွေဖြစ်တယ်ဆိုရင်ဒေါသမှုလောဘမှုတာတင်္ဃာရီကလောလောပြောရင်အကုသို့တာတင်္ဃာရီကတွေဖြစ်တိုင်းဖြစ်တိုင်းဒီသီနာမိတ်တာတွေကပါဝင်သလားဆိုတော့ မပါဝင <S preach ers> ်န so ိုင်ဘူးတဲ့နော်မပါဝင်နိုင်ဘူးကတာစီဆိုတာတရင်တခါမှာပဲပါဝင်နိုင်တယ်ဒါပေမဲ့အဲ့ဒီသီနာမိတ်္တ์နှစ်ပါးရှိတဲ့ခါကျတော့အပေါ်မှာတုန်းကအခုနတုန်းကအိဒါမစ္စရိယကိုကိုစဆိုတော့သုံးပါရှိတဲ့ခါကျတော့နာနာဆိုတဲ့အသည့်အသည့်နော်တစ်ခုစီတစ်ခုစီလို့သုံးသွားတယ်ဒီသီနာမိတ်္တ์မှာကြတော့နာနာဆိုတဲ့ဇကာလီမသုံးတော့ဘဲ ਨੇ ဘာဆိုတဲ့ဇကာလီသုံးသွားတော့ပါဠိလိုတဟကတာစီပါတဟဆိုတဲ့ဇကာလုံးကြီးနဲ့သုံးသွားတယ် တဟဆိုတာဘာပြောတာလဲဆိုရင်အတူတကွဖြစ်တာเนาะနာနာကားကြတော့အတိအတိတစ်ခုစီတစ်ခုစီသီရှာတဟဆိုတာတကွအတူတကွအတူတကွဆိုတာပါလေဒီဌိနာမိတ္တစေတသိလီကစေတသိက်နှစ်ပါးကတော့ဖြစ်လာပြီဆိုလို့ရှိရင်တော့တူတူရှင်တွဲပြီးတော့ပဲဖြစ်မယ်တဲ့အာဌိနာဘိဌိနာဖြစ်ရင်မိတ္တမဖြစ်နဲ့ကွာငါမိတ္တဖြစ်နေတဲ့အခါမှာမင်းဌိနာမဖြစ်နဲ့လို့တွားပြီးတော့ပြောလို့မရဘူးခွဲထားလို့မရဘူး ဒီဒိနမေတာကတော့ဖြစ်ပေါ်လာပြီဆိုရင်တော့တူတော့ကွာအတူတူကွာပဲဖြစ်ပေါ်လာမယ်။မာဘီလိုလေဥသိန်းတို့ကြီးကြီးလေထိနာဆိုတာကစိတ်ဤထိုင်းမှိုင်းခြင်းသဘောတရားထိုင်းမှိုင်းလေးလံခြင်းသဘောတရားမိတာဆိုတာကစေတသိက်ဤထိုင်းမှိုင်းမှိုင်းခြင်းသဘောတရားထိုင်းမှိုင်းလေးလံခြင်းသဘောတရားစိတ်နဲ့စေတသိက်တို့ဒီနော်စိတ်ဖြစ်တာနဲ့စေတသိက်ကအော်တိုမက်တစ်ဖြစ်ပြီးသားအဲ့ဒီစိတ်နဲ့စေတသိက်ကိုနော် ငါစိတ်တခုလေးဖြစ်မှာကမင်းတို့စေတသိက်တွေလာမဖြစ်နဲ့လို့တားလို့မရဘူးစေတသိက်ကလည်းပဲစိတ်နော်စိတ်မင်းမင်းနေခဲ့ကွာငါစေတသိက်ကြီးပဲဖြစ်မယ်လို့လည်းတွားပြလို့မရဘူးစိတ်နဲ့စေတသိက်ကအမြဲတမ်းရှင်တွဲပြီးတော့ပဲဖြစ်ပေါ်နေရတယ်။အဲကြောင့်ဌိနာမေတ္တာစေတသိက်တွေဒီလည်းပဲဌိနာဆိုတဲ့စိတ်ရဲ့ထိုင်မှန်းခြင်းသဘောတရားမေတ္တာကစေတသိက်တွေရဲ့ထိုင်မှန်းခြင်းသဘောတရားသူတို့ရဲ့မူရင်း အာလက္ခဏာကူကခွဲခြားလို့မရတဲ့ခါကြတော့တို့တို့ဒီဖြစ်ပေါ်လာတဲ့ခါမှာဆိုလို့ရှိရင်လည်းပဲအတူတကွာရှင်တွဲပြီးတော့အတူတူပဲလက်တွဲပြီးတော့ဖြစ်ပေါ်လာရတယ်။ခုနလိုမို့အိတ်သာမစ်စရီယာကိုကိုးစားလိုမျိုးအိတ်သာဖြင့်ကြံတဲ့မစ်စရီယာနဲ့ကိုကိုးစားမဖြစ်နိုင်ဘူး။မစ်စရီယာဖြင့်အိတ်သာနဲ့ကိုကိုးစားမဖြစ်နိုင်ဘူး။ကိုကိုးစားဖြင့်အိတ်သာနဲ့မစ်စရီယာမဖြစ်နိုင်ဘူး။ဒါကြောင့်တို့ရောကြတော့နာနာအတိအတိတီချာတီချာတင်အဲတခုစီတခုစီတာလင်းဖြစ်မယ်လို့တွုံးခဲ့တယ်နော်။ဒီသီနာမိတ်တာမှာကြတော့တဟဂဒါစီ တဟဆိုတာကအတူတက္ခဂဒါစီဆိုတာကတယံတခဆိုပြီးတော့တွုံးခဲ့တာเนาะဇာမင်းနာ26မှာပဲအောက်ဆုံးသားလေးမှာခီနာမေတာစေရတိိ့နှစ်ပါတဟဂဒါစီတဲ့အတူတက္ခယံခါဖြစ်ပုံကြီးเนาะစေရတိိ့တို့ရမခန့်ချင်းထိုင်းထိုင်းမိုင်းမိုင်းဖြစ်နေတဲ့အခိုက်မှာဒါခီနာမေတာတွေကဖြစ်တဲ့တချမ်းအခါမှာခီနာမေတာတွေမဖြစ်ဘူးအဲ့ဒီလိုမျိုးယံခါဖြစ်လေရှိတာကိုဂဒါစီအပေါ်ကအတိုင်းပဲသဘောတရားကတော့ဂဒါစီလို့ခေါ်တယ် အဲ့ဒီထိုးနှစ်ပ <cach al unya> ါးကလည်းပဲဌိနာမိတာဆိုတဲ့နှစ်ပါးကလည်းပဲဖြစ်ပေါ်လာပ <philosophy> ြီဆိုရင်လည်းပဲခွဲခြားလို့မရဘူးအတူတကွတာရင်ရှင်တွဲပြီးတော့ဖြစ်လာရတဲ့အကြောင်းသူတို့ကတာဟာအတူတကွရှင်တွဲပြီးတော့ဖြစ်တယ်လို့ဆိုတာ။အော်ဒီဒိဋ္ဌိပဲလေးနားလည်မလား။နားလည်ပါလား။ဟောတာဟာဂဒါစီဆိုတာဗဘာပြောရ ale ပါဠိလေးကိုမှတ်ထားပါတော့နော်ဂဒါစီဆိုတာကနော်ယံခာဆိုတာတာဟာဆိုတာကအတူတကွနာနာဆိုတာကအဒီအဒီနော်ဒီချာတိချာ သတိတိရမယ်ဂရာဇိဆိုတဲ့ဇကာတော့ဥစဉ်တို့ဂျာပူရမှာဂျာပူလိမ့်မယ်နော်ကိင်စီဆိုတဲ့ဇကာလေးတော့ဂျာပူလိမ့်မယ်နော်ပဋ္ဌံပူဆိုတဲ့အခါမှာအနန္တရပစ္စည်းမှဆိုလို့ချင်းအာပူရိမာပူရိမာအပြာကတအပူရိမာပူရိမာကုတလာဓမ္မာပစ္စည်းမာနံပစ္စည်းမာနံအာကုတလာနံဓမ္မာနံကေသင်စီအဲ့မှာကေသင်စီဆိုတဲ့ဇကာနော်ကေသင်စီဥပါနေတရာပစ္စည်းနာပစ္စည်းယောဆိုတာအဲ့ကေသင်စီဆိုလိုက်ပြီ ကရာဇီနဲ့အတူတူပဲဉာဏ်စီတို့ကရာဇီတို့ကေတင်စီတို့အ einander တစ်ခံပါလို့ပြောထားတာเนาะဒါပါတော့ဒါကဘဝတူရာရအောင်ပြ ए, ए ေ ए, ာလိ ए, ုက်တာโอเคဒါဆိ ए, ုလိ ए, ု့ချင်းဥငင်းတို့အခုတွေးခဲ့တဲ့အာဟုသောစေတသိက်တွေမှာအာနိယတစေတသိက်6ပါးရှိတယ်မာနာရဲ့အိတာရဲ့မစ္စရိယာရဲ့ကိုကုဆာရဲ့ဌီနာရဲ့မိတာရဲ့ဆိုပြီးတော့ဒီစေတသိက်6ပါးเนาะအဲ့ဒီစေတသိက်6ပါးကအာနိယတယောဂီစေတသိက်အာနိယတဆိုတာဗာပြောတာလေဆိုရင် ရှင်မစိတ်တွေဖြစ်ပေါ်လာတိုင်းမှာမပါဝင်နိုင်တဲ့အတွက်ကြောင့်เนาะဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းမှာအမြဲတမ်းမပါဝင်နိုင်ဘူးတခါတရံမှာဒါလေးပါဝင်နိုင်တဲ့အတွက်ကြောင့်သူတို့ကိုအာနိယတလို့ခေါ်တယ်ဒါလေးအဓိပ္ပာယ်လေးဖတ်တိုင်းဦးနားလည်မယ်ဒီမှာလေเนาะအဲဘလို့အာနိယတတခါတရံမှာပါဝင်လာလေဆိုတာအောက်ကဟာလေးတွေကိုဖတ်ကြည့်ပိုသိမယ်မာနာကအမြဲတမ်းဦးစဉ်တို့ပုရုဇဉ်ဒုသာတွေပဲเนาะလောဘတွေအမြဲတမ်းဖြစ်နေတာပဲလေ နော်လောဘတွေဖြစ်နေတာပဲဒါဒီမဲ့လောဘဖြစ်တိုင်းမှာမာနာပါသလားဆိုတော့မပါဝင်ဘူးပေါ့မာနာကငါတကားလို့ထောင်ွားတယ်အခိုက်မှတာလေးမာနာဖြစ်မယ်ဉာဏ်နဲ့အခိုက်တက်မှာဆိုရင်လောဘတွေဖြစ်တော့လဲပဲမာနာမဖြစ်ဘူးဒါလေးသိထားရမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အဒီနေ့ကသိချင်နေတဲ့အမဲတုံးလေးတွေကဗာပြောတာလဲဆိုတာလဲသိသွားပြီနော်အဲမာနာသည်ဒေဒီဂရာဝေပျောစီ၄ပါးမှာရှင်နေဒါပေမဲ့ဒေဒီဂရာဝေပျောစီ၄ပါးဖြစ်တိုင်းခြေတိုင်းမာနာမပါတဲ့တွေ့ကြောင်အဲ ကိုအာနိယတားလို့ခေါ်တယ်ဆိုတာတိတိ။ Okay ဒါဆိုရင်အာကုသိုလ်စေတသိက်တန်မြောကနီမာနီရမယ်เนาะမာနီဒီမှာရေရေတွက်ပုံလေးရတယ်။ခက်ပါဘူး။မောအာရီကနုတဘာဥဒိစ္စစေတသိက်၄ပါးတော့ဒီအာကုသိုလ်စေတသိက်စန္နာပါလုံးနဲ့ရှင်ဘုံတဏီလောဘဒိဋ္ဌိမာန၃ရဲ့လောတရီ၃ပါးကအဲလောဘမှုစိတ်၈ပါးမှာရှင်ဘုံတဏီเนาะလောဘမှုစိတ်၈ပါးဆိုတာအကုန်လုံးပေါင်းစုလိုက်တာเนาะ ပအောင်စူလေးတဲ့အခါကျတော့လောဘမှုစိတ်ရှိပါမှရှင်ပုံတဏီဒေါသအေးသာမစ္စရိယကုကုစားစေတသိက်လေးပါးတိဒေါသမှုစိတ်နှပါးမှာရှင်ပုံတဏီသီနာမေနာစေတသိက်နှပါးတိအာကုတောတင့်ခာရိကစိတ်ငါးပါးမှာရှင်ပုံတဏီဝဇိကိဇာစေတသိက်ဒီဝဇိကိဇာတံမျိုးစိတ်မှာရှင်ပုံအနည်းဆိုပြီးတော့အာကုတောတံဘျောကဏီရှင်ပုံရှင်ဒီငါးနီရမယ်ဟုတ်ပြီဒါတွင်ဒီနေ့ပါလိလမလဲဆိုတော့ဒီနေ့ကောင်းတဲ့စေတသိက်တွေကိုလေ့လာမယ်နော်အညာသမန်စေတသိက် အာဂုဒုပ္ပံမာလေရှိတယ်ကုဒုပ္ပံမာလေရှိတယ်အာဂုဒုစေတသိက်နာမည်ကအာဂုဒုစေတသိက်ဆိုတော့မကောင်းတဲ့စိတ်သိက်များတိနေပြီအခုလာပြီတော့ပနစေတသိက်တဲ့တော့ပနစေတသိက်ဆိုတော့ဦးနှောက်စိတ်ပိုင်းကိုအာရုံပြုကြည့်အောင်စိတ်ပိုင်းမှာတော့ပနစိတ်ဘဏပါရှိကြတော့တော့ပနစိတ်ဆက်စပ်အောင်ပါဗျာဟမ်စိတ်ပိုင်းမှာစိတ်ပိုင်းမှာတော့ပနစိတ်ဟုတ် အာဇဂိုအာဇဂိုအကျေ61ပါပါဗျာကိုက်အချင်းအပြင်50ကိုအကျေအပြင်61နဲ့တပါဘာဒီလဲဆိုရင်အာဟိစိတ်စန္နပါအာဂုတ္တစိတ်စန္နပါရေအာိစိတ်38ပါရေမှာတပါကျန်နေစိတ်၄ဒီတောပနာစိတ်နော်အာဂုတ္တစိတ်စန္နမှာအာိစိတ်38ပါကြောအာသောပနာစိတ်နော် ད་ ဆိုလို့ရှိရင်တောပနာစိတ်တဲ့တိတ်က25ပါရှိတယ်တောပနာစိတ္တိတ်ဆိုတာဘာလို့တောပနာစိတ္တိတ်လို့ခေါ်တာလဲဆိုရင် တော <toilet> corona, no? you know, ့ဘဏ္နာစိတ်တို့၌တာထိုင်သင်သလိုရှင်ကြတဲ့အတွက်ကြောင့်သောပနာစိတတိိ်ကြနော်မနီကတော့ငါတွေ့ခဲ့တဲ့အခုသင်ခဲ့တဲ့အာကုတောစိတတိိ်ဆိုတာဘာဖြစ်လို့အာကုတောစိတတိိ်လို့ခေါ်တာလဲအာကုတောစိတ်ဆန္နာပါ၌တာထိုင်သင်သလိုရှင်ကြတဲ့အတွက်ကြောင့်အာကုတောစိတတိိ်လို့ခေါ်တယ်အညာသမန်စိတတိိ်ဘာဖြစ်လို့အညာသမန်စိတတိိ်လို့ခေါ်တာလဲနော်သောပနာစိတ်မှာပဲဖြစ်ဖြစ်အသောပနာစိတ်မှာပဲဖြစ်ဖြစ်ရောရောပွပွနဲ့လိုက်ပြီးတော့ရှင်နိုင်တဲ့အတွက်ကြောင့်အသောပနာစိတ်လို့ခေါ်တယ်ဟော sorry အညာသမန်စိတတိိ်လို့ ခေါ်လေဆိုတာဥစဉ်တို့လေ့လာခဲ့ပြီးပြီเนาะအခုလည်းဒီမှာတောပနာစိတ္တေဆိုတာဗာပြောတာလေတောပနာစိတ်တီမာသားလေးရှင်တယ်ထိုက်တင်တယ်လို့ရှင်းကြတယ်ဒီစိတ္တေ25ပါးကဒါဆိုရင်အခုတွေကမှတ်ထားဗောတောပနာစိတ္တေလို့နာမည်ကြားလိုက်တာနဲ့တပြိုင်တည်းရှင်ပတ်စိတ်ကိုရှားတဲ့ခါမှာဘေကဘေရှားတော့မှာလို့တောပနာစိတ်ကတောပနာစိတ္တေကပဲရှားတော့မှာကျန်တဲ့အကုဒုစိတ်လက်ကြည့်စရာလိုသေးလား မလိ <onents> ု့မလို့အခုဆိုလေးစနေပါလက်ကြည့်စီရလို့ဒီလားမလို့မလို့ခင်ဗျမလို့တော့ဘူးနော်သူတို့ရဲ့စေမုန်စင်ကြီးတွေကလည်းလွယ်သွားတယ်အပေါ်ကအညာသမန်းစေတသိမ့်မှာပါတယ်ပကင်းစေတသိမ့်6ပါးရဲ့စိတ်ရှင်စေတသိမ့်ရှင်ဒါသိခတ်တာကျန်နေတဲ့ဟာတွေကအမတမလွယ်တယ်โอเคသောပနာစေတသိမ့်25ပါးကိုလည်းအုပ်စုအားဖြင့်ခွဲလိုက်မယ်ပထမအုပ်စုကသောပနာတာဒရဏစေတသိမ့်သာဂူဝါ isitade sai ko long ko osu ta khu khwe lite to bana tadarana sidade tadarana so da ba pyo da le hm tadarana so da ga shin dwe pi do phit paw nai na no shin dwe pi do phit paw nai na a paw ma khu na be dwe ga de le agudho sidadei ma so lo shin moha airi ga anotaba audesa sidadei le ba ko tabha kutala တာတာရနာစေတသိလို့တုံးနေတယ်เนาะဒီမှာလေးပဲဒီတိုင်းပဲတော့ပနတာတာရနာเนาะအောင်စင်ကြီးကတော့ပနစေတသိလို့ပဲပါတဲ့တာတာရနာဆိုတာမပါဘူးเนาะကောင်းစင်ခွဲဒီမှာကျတော့အုပ်စုအခွဲဒီမှာကျတော့တော့ပနတာတာရနာတော့ပနတာတာရနာဆိုတာဗာပြောလိုက်တယ်တော့ပနဆိုတာတော့ပနစိတ်တာတာရနာဆိုတာဆက်ဆံတာတော့မနာစိတ်တိုင်းနဲ့ဆက်ဆံတာသူ့မှာကျတော့ဘာထူးခြားသွားတယ်လဲဆိုရင်အရှိကတပ်ပလीမပါတော့ဘူးเนาะ အဟုတောခုနတော့ကမောစတုတ်၄ပါးမှာတော့ကတပ္ပါကုသလဟောတမသိတာစိတ်အလုံးနဲ့ရှင်နိုင်တဲ့စေတသိက်ခုနပန်းမှာကျတော့တပ္ပါတပ္ပစိတ်တဆိုပြီးတပ္ပါလေးပြီးတုံးသားတယ်ဒီမှာကျတော့ထူရတော့တာတပ္ပါမထဲတော့ဘူးတပ္ပါမထဲတော့လေပဲတော့ပနတာတာရဏဆိုတာပြောတာလေတော့ပနစိတ်တိုင်းနဲ့ရှင်နိုင်တဲ့စေတသိက်တော့ပနစိတ်တိုင်းနဲ့ရှင်နိုင်တဲ့စေတသိက်အောက်မှာပါပါတယ်အတိပ္ပယ်ကတော့ပနစေတသိက်ဆိုတာပြောတာလေဆိုရင်တော့ပနစိတ်အလုံးနဲ့ရှင်တဲ့အဲ့အတွက်ကြောင့်တော့ပန တာဒ ారణ စေတသိလိုခေါ်တယ်ဒါဆိုလို့ရှင်ဥစဉ်တို့ဟိုအောက်ကဇရာကွက်ကိုတောင်တွားကြည့်စရာမလိုတော့ဘူးเนาะဒီစေတသိ16လုံးရဲ့ရှင်ရဆိတ်ဒီပဲဆိတ်တဲ့တော့ပနာစေညတော့ပနာစေဘောအကျဉ်းအပြည့်96ပါအကျေအပြည့်60နဲ့တပါเนาะအပေါ်မှာတော့ကြာတော့တော့ပနာစိတ်ဆိုတာကြတော့ဗာပြောတာလည်းဆိုရင်ထိုက်သင့်သလိုလေးပါတယ်เนาะတော့ပနာစိတ်တို့မှာဒါထိုက်သင့်သလိုတချို့စိတ်တွေကတော့ တော့ပနာဒီမှာအကုန်လုံးမရှင်းသေးဘူးပေါ့တော့ပနာစိတ်တိုင်းမရှင်းဘူးပေါ့လာပြီနောက်ထပ်အုပ်စုတစ်ခုကဘာလဲဆိုလို့ရှင်16ဘန်းပြီးသွားပြီနောက်ထပ်အုပ်စုတစ်ခုကဝီဒရတိစေတသိအုပ်စုဆိုပြီးတော့လာမယ်နောက်တစ်ခုကအပ္ပမิญ္ညာစေတသိအုပ်စုဆိုပြီးတော့လာလိမ့်မယ်နောက်တစ်ခုကပိင္င္ဒရေစေတသိဆိုပြီးတော့လာလိမ့်မယ်နော်အုပ်စု၄အုပ်စုခွဲပြီးတော့ဒီ25ဘာကို၄အုပ်စုခွဲပြီးတော့သွားမယ်ဥစဉ်တော့အခုဒီမှာအသေးလေးတွေလိုက်ပြီးတော့ကြည့်အောင်အရင်ဆုံး အာဒီစတဲ့တိတ်လေးတွေရဲ့အတန်ထွက်လေးတွေလိုက်ပြီးတော့ကြည့်အောင်တတ်တာเนาะတတ်တာရပြီဒါတော့အကုန်လုံးသိနေတဲ့တတ်တာအင်းဥစဉ်ဒီနမှာတစ်ခုပြောချင်တာကဥစဉ်တို့စာရေးတဲ့ခါမှာအသံကတူနေတယ်เนาะဒါဒါရနဲ့ဥစဉ်တို့သုံးကြတယ်လीเนาะဒါဒါဒါတကယ်တမ်းညတော့တတ်တာပေါ့တတ်တာဒါဓာွေနှလုံးစင့်တာ ਨੇ ဒါဒါတွေးနှလုံးစင့်တဲ့တတ်တာလည်းရှိတယ် ဓာတွင်းနဲ့တောက်အောင်ချိုက်စင်တဲ့တတ်တာလေးရှိတယ်เนาะအစဉ်လိုသုံးနေတဲ့အာသူကတော့တရားတရားကောင်းလိုက်တာတရားတရားကောင်းလိုက်တာလို့သုံးနေတယ်တရားတည်ဒီတရားဓာဓာတွင်းနဲ့တောက်အာဓာတွင်းနဲ့ဓာအောင်ချိုက်နဲ့စင်နေတာเนาะစာကြည့်တဲ့ကောင်မှာမှတ်ထားပါပေါ့နော်ဓာတွင်းနဲ့တောက်အောင်ချိုက်နဲ့စင်နေတာတတပါလေဇရနာသုံးပါကံကံရဲ့အကျိုးတရားလေးပေါ်မှာယုံကြည်ခြင်းဆိုတဲ့တရားတရားเนาะ နောက်တဲ့ဓာတ်ွေနှလုံးဆင်းတာကြတော့ဘာတ္တရာလဲဆိုရင်ဥစဉ်တို့ဓာတ်ွေနှလုံးဆင်းတဲ့တ္တရာကြတော့ grammar ကိုပြောတာပဲเนาะတ္တရာเนาะတ္တရာ grammar တ္တရာပဲအဲ့ဒီတ္တရာမှာကြတော့ဓာတ်ွေနှလုံးဆင်းနေရရတဲ့ယရနာဒုမကံကံအကျိုးတရားတွေကိုယုံကြည်တဲ့တ္တ္သာဆိုတဲ့စလုံးကိုကြတော့ဓာတ်ွေနဲ့တောင်းချိုင်းအဲဓာတ်ွေနဲ့တောင်းချိုင်းနဲ့ဆင်းပြီးတော့ရရတယ်เนาะနောက်ပြီးတော့ဥစဉ်တို့စိတ်ပိုင်းသင်္ကေတတုန်းကကျုပ်ရခဲ့ပါယเนาะ ရူပါယုံတတ္တာယုံကာနာယုံရသာယုံဖွဋ္ဌဗာယုံဆိုပြီးတော့အာယုံ၅မျိုးထဲမှာနားနဲ့ကြားရတဲ့အာယုံကိုဘာအာယုံလို့ခေါ်ရတာလဲတောတာယုံပါဗျာဟင်နားနဲ့ကြားရတဲ့အာယုံကိုတောတာယုံပါဗျာတတ္တာယုံနော်အဲ့မှလည်းပဲအဲ့မှဓာတွင်းနှလုံးစင်တာနော်အဲ့ဒီအတန်ဒီနော်တတ္ဒ်ဆိုတဲ့အတန်ဒီအတန်ဒီဓာတွင်းနှလုံးစင်တာနဲ့တတ္တာပဲတတ္တာယုံ ดาရေပုံရင်းလေးပေါ့เนาะဟိုနှုတ်ကအ딴ထွက်တဲ့ခါကြတော့အ딴ကတူတူပဲလीမကွင်ပြားနေဘူးဦးသိတို့မြန်မာနေနဲ့ကွဲအောင်မညွတ်နိုင်ဘူးတော့ဒါတွင်နေတအားတအားချိုက်ကွဲအောင်မညွတ်နိုင်ဦးသိလက်မညွတ်တတ်ဘူးဟိုပါဠိဖုန်ကြီးတွေကံမွာတွေဘာတွေဖိုက်ရောအ딴ကကွဲသွားတယ်เนาะကံမွာဖိုက်ရောဖုန်ကြီးတန်နေဖိုက်ရောကွဲသွားတယ်လीဦးသိတို့ကြားခွန်မှာဘာကိုင်းနေကိုင်းနေဟုတ်လားပြပြဟုတ်ဟုတ် ကိုင်းနေပါတယ်ဝေ့တဲ့ခါမှာဖုံးကြီးတွေနောက်ကအရှေ့ကနေပြီးတော့ဗုဒ္ဓံတရဏံကိစ္စအမျိုးတိုင်ပြီးတယ်မလားဗုဒ္ဓမှာပါနေပါနေစင်နာရုံဟမ်ဟာခိုက်စနေပါတယ်ဒါတွေနဲ့うんဗုဒ္ဓမှာဒါတွေနဲ့တောင်းကြဆင်းနာတာနော်ဆင်းကျင်တယ်မဆင်းတယ်နော်အဲအဲ့မှာကြတော့ဂရုတန်လဟုတန်ဆိုပြီးတော့ဒဏိတာတိဏိတာပြင်းပြင်းဆိုရတဲ့အတန်နေနေဆိုရတဲ့အတန်ဆိုပြီးတော့ကပွင့်တော့ရတဲ့နောက်ချိုက်တယ်ပါဒီကြတော့ပြင်းပြင်းဆိုပါတယ် အတမ်းလို့เนาะအဲတော့ဥစဉ်တို့ကိုရင်တွေပါဝိတ်တက်ခါမှဖုံးကြီးတွေတိုင်ပြီးတဲ့အခါမှဗုဒ္ဓံပါရဏံဂိသာမိအဲဒုတိယအလုံးနဲ့စတုထအလုံးလေးဆိုရင်ပြင်းပြင်းထန်ထန်ယွဆူရတဲ့အတွက်ကြောင့်เนาะကံမွာယွတဲ့အခါမှာဆိုရင်လည်းပဲဒီတိုင်းပဲအဲအဲ့လိုမျိုးခါဆိုရင်တော့꿰သွားတယ်ဟာအဲစာရေးပုံရင်းနီလေးနဲ့ပြောလိုက်တာเนาะဒါမှတ်ထားဖို့เนาะဥစဉ်တို့ဗုဒ္ဓဘာသာဒီအနေနဲ့ ရာဒါရာလုတုံးနေတယ်တရာနှစ်ခုရှိတယ်အတန်းကိုပြောတဲ့တရာရှိတယ်အဂရမ်မာတရာရှိတယ်ဂရမ်မာတရာလည်းပဲအတန်းတရာနဲ့တူတူပဲဟုတ်ပြီနောက်တစ်ခုကတတိဖတ်လို့မခတ်ဘူးဟီရီအာဒီအရလေးဥသိန်းတို့တတိထားရမယ်နော်ဥသိန်းတို့စအဲဒီစကားလုံးလေးကိုဖတ်လိုက်တဲ့အခါမှာဆိုရင်ဟီရီဆံကက်ကအနောက်မှာနော်ဟန်ဆံကက်ကညာဘက်အထက်မှာနော်ဥသိန်းတို့ကအလောလော ဆိုတဲ့အခါကျတော့ဟီရီဟီရီနဲ့သုံးတယ်နော်ဥဒင်းတို့လူနာမယ်ဒီမှာဆိုရင်သီရီသီရီနဲ့သုံးတယ်လေ။နောက်တကယ်တမ်းကျတော့သီရီနဲ့ဒီပါတယ်။သီပီပေါ့ဥဒင်းတို့ကြက်သီကြက်သင်းဆိုတဲ့စကားလုံးကပါဠိမှာတော့သီရီရေးချသည်အာဆံဃာတိနောက်ကသွားတယ်။ဒီမှာလဲဒီတမ်းပဲဆိုတဲ့ကံမှာဆိုရင်ဟီရီလို့မဆိုနဲ့ဟီရီလို့ပြောရမယ်။နော်ဆံဃာတံကနောက်မှာနောက်တစ်ခုကအဋ္တပ္ပိဒါလေးအတန်ထွက်ကြည့်ပါဦး။ อุตตัปปะโอดตัปปะนะอุตตัปปะยามเนาะมณีกะตุงก็อากุโตใส่มาตุอากุโตสิตะใต้มาตุ quiera อนุตตัปปะนี่มันก็จรอุตตัปปะรอบถัดคืออาโลบะอาดรธะเอดีตันทั่วก็ไม่แคบบุ่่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  တခါတည်းအမှန်မထွက်နိုင်ဘူးဆိုရင်နှစ်ချက်ခွဲလိုက်အာတ္တမစ္စတတကတ္တရာမစ္စတတကတ္တရာမစ္စတတကတ္တရာတာတာမစ္စတတကတ္တရာမစ္စကတ္တရမယ်နော်အမှန်ထွက်လို့ရမယ်နော်ကျန်တဲ့အမှန်မခွင့်လာတဲ့လူတွေလည်းလိုက်ပြီးတော့အနောက်ကနေပြီးတော့ లై ့ထွက်ကြည့် ဒါရမဇတတာကတ္တရာမဇတတာဟုတ်ပြီနောက်တစ်ခုကကာယပတ္တတိပတ္တတိနော်ဒါလေးရတော့အသင်ထွက်လွယ်လေးမယ်ထင်တယ်ကာယပတ္တတိစိတ်တာပတ္တတိကာယလဟုတာစိတ်တာလဟုတာကာယမုဒုတာစိတ်တာမုဒုတာအာကာယကံမิญညတာ အလီတန mm ်ထွက်ကြည့်ပါအောင်ကာယကံမညတာကာယကံမညတာကာယကံမညတာအောက်ကတစ်ခုကကြတော့စိတ်တံကံမညတာဥဟင်ဝေးစိတ်တံကံမညတာတံစိတ်တံကံမညတာလို့အတန်ထွက်ရမယ်နော် နောက်တစ်ခုကကာယပါကုန်ညတာဘာဘလို့ပါကုန်ညတာလို့မထွက်တာလဲဆိုရင်ညာကြီးဒီအဲဒါဥစဉ်တို့ညာဒီနှလုံးစက်အာလီစကလုံးမှာကြတော့ညာသေးလေးနှလုံးစင်တာတဲ့တောင်အိုင်ညာလေးအသေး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 တင်အတန်နဲ့ထွက်ပုံတော့ကာယပါကုန်ညတာကာယပါကုန်ညတာကာယပါကုန်ညတာ နောက်ပြီးတော့စိတ်တပါကုန်ကြတာကာယူစုကတာစေတုစုကတာအလုံးအတန်နေဖတ်နိုင်မယ်ထင်ပါတယ်เนาะဒီညမှာတတိထားမှာတော့နံပါတ်9လေးမှာတော့နည်းနည်းလေးရှာလေးရှာခေါက်လေးမယ်တတရမဇတတာเนาะတတရမဇတတာဦးဇင်းတို့ပါဠိဖန်ဒီပထမနေ့မှာသင်ခဲ့တဲ့အော်ຢာရင်ねတွေးပြီးဆိုရင်အတ္တန်လဲထွက်ရတယ်နောက်ပြီးတော့ တို့ရေမူရင်းတန်လေးထွက်ရတယ်ရာရည်သည်ဘုဇင်တို့စာမဆိုရင်ပါဠိစာမဆိုရင်ရာကောက်ကိုပြောတာမှာရာပလက်သည်အဲရာရာပင်သည်ရာပလက်ကိုပြောတာနော်ဒါကြောင့်တတရမဇတ်အာတာโอเคတို့ရဲ့အသေးလေးတွေတွားကြည့်အောင်တရာတတနော်ပြီးပြတတဖတ်ပေါ့တတတတဆိုတာဘာပြောတာလဲရတနာသုံးတန်ကံကံရဲ့အကျိုးဆက်ပြီးကိုယုံကြည်ခြင်း တဘောတရားเนาะရတနာသုံးပါးကံကံအကျိုးတရား၄ကိုယုံကြည်ခြင်းတဘောတရားကိုတတ်တာလို့ခေါ်တယ်ဥဒိနောတိတာเนาะအဲတချို့အလူဒါနာတွေပြေးလို့ခါသလိုခြင်းအာသူကတော့တဏ္ဍာရးကောင်းလိမ့်တာစေဒနာကောင်းလိမ့်တာလို့တွန်းကြတယ်เนาะတဏ္ဍာရးကောင်းနေစေဒနာကောင်းနေစေဒနာကောင်းနေရတော့ထားတဏ္ဍာရးကောင်းနေလို့တွန်းတယ်တဏ္ဍာရးဒီဘာလဲဘလိုကြောင့်တဏ္ဍာရးကောင်းနေလို့ဥဒိနောအလူဒါနာပြုတ်တဲ့လူတွေကိုပြောတာလဲဆိုရင် ဒါနာဒါနာရဲ့အကျိုးတရားတွေပေါ်မှာအဲယုံကြည်ခြင်းကောင်းနေလို့မို့ယုံကြည်လို့မို့သူ့ကိုတရားတရားကောင်းတယ်လို့သုံးတာเนาะပစ္စည်းများလို့ပေးနိုင်၊ကမ်းနိုင်လို့တရားတရားကောင်းတယ်လို့သုံးတာမဟုတ်ဘူးเนาะပေးနိုင်ကမ်းနိုင်ခြင်းသည်ဒါနာပါလေတရားသည်ပါလေယုံကြည်ခြင်းအဲ့ဒီပြုတ်နေရပြုနေတဲ့လှူဒန်းနေတဲ့ဒါနာဒါနာရဲ့အကျိုးတရားတွေပေါ်မှာယုံကြည်ခြင်းကိုတတ်တာလို့ခေါ်တယ် တတမြန်မာလိုပြောတော့ဗာလဲဆိုရင်ယုံကြည်တယ်เนาะယုံကြည်တယ်ယုံတာရဲကြည်တာရဲဥစဉ်တို့စာမာဆိုလို့ရှင်တော့လက္ခဏာရဲရသရဲเนาะတတရဲသဘောတရားပေါ့လीသဘောတရားရဲသူလုပ်တဲ့လုပ်ငန်းရဲဆိုပြီးတော့နှမျိုးခွဲတာတယ်မြန်မာမှာတော့ယုံကြည်တယ်ဆိုလို့ရှင်တွဲပြီးတော့တုံးလိုက်တယ်ပေါ့เนาะယုံကြည်တယ်ဥစဉ်တို့ပါဠိလိုတွားမယ်ဆိုလို့ရှင်ယုံနာကတခုကြည်တာက တခုပေါ့ဒါအလျှောက်ပြီးတော့မှမနဲ့နှက်เสียမလို့ဘူးเนาะအဗုဒ္ဓရာရအောင်ပြောတာယုံနေဘာလဲဘာဒီမှာယုံတာလဲဖះဆာဒီမှာယုံနေရရနာတုံးမှာเนาะကံကံရဲ့အကျိုးတရားတွေပေါ်မှာယုံနေယုံနေဆိတ်ကြလက်ကြရှိတယ်အဲ့ဒါကိုယုံနေလို့သုံးတာပဲเนาะဒါကြောင့်သတ္တာယုံနေသူကကြတော့ဘာလုပ်ငန်းတွေလှုပ်တဲ့လဲဆိုလို့ချင်းเนาะဒီသတ္တာစေတသိက်လေးကဘာလုပ်ငန်းတွေကိုလှုပ်တယ်လဲခုနကတုန်းကသဘောယုံချင်းသဘော ဘာလုပ်ငန်း तरी ကိုလှုပ်တယ်လဲဆိုလို့ရှိရင်တတ္တာစေတသိလीအလုတ်လုတ်တာကជីလင်းစီတယ်နော်ជីလင်းစီတယ်ဒီတရာတရားเนี่ยပြေစုံနေတဲ့ပုံပုတစ်ယောက်ဒီနော်တရာတရားเนี่ยဖြစ်နေတဲ့တရာရှင်နေတဲ့စိတ်ကလေးပေါ့တဏျာပဲပြောမယ်ဆိုရင်ဒီတရာရှင်နေတဲ့တတ္တာရှိနေတဲ့ပုံပုတစ်ယောက်မှာပုံပုတစ်ယောက်မှာဆိုလို့ရှိရင်ဏိဝရဏဆိုတဲ့အနေဒီနော်ဏိဝရဏဆိုတဲ့အနေဒီပျောက်ွယ်သွားတဲ့ခါကြတော့ သူရဲ့စိတ်အဆင်လေးကကြည်လင်နေတယ်။ဥစဉ်တို့အာရေထဲမှာနော်ရေဟိုထောင်းတွေကရေတွေပေါ့။ထောင်းတွေကမြေထဲကရေတွေမြေနဲ့နောက်ကြည့်နေတာပဲလေ။စီဇင်နေတာ။စီဇင်နေတဲ့ရေတွေ။အပင်းလေတဲ့သမုတ်တရာတွေကရေတွေကတော့ជីมาပေါ့။ထောင်းထဲမြေထဲကရေတွေနောက်ကြည့်နေတယ်။အဲ့ဒီနောက်ကြည့်နေတဲ့ရေတွေကိုဥစဉ်တို့ဟိုအရှိတုံးကတော့ဆက်ကြဝရင်းမင်းဆိုတာရှိတယ်။ နော်ဆัจ자ဝရမင်းမှာဗရံမ ్య ယရနာဆိုတာရှိတယ်အဲ့ဒီဗရံမ ్య ယရနာကဘလောက်ဆွမ်းလဲဆိုရင်နုံဘလောက်ပဲထထနုံထနေတဲ့ခြေတဲကိုဗရံမ ్య ထဲလိရင်အကုံတော့အနေရီကအောက်ကိုထိုင်သွားရတယ်တရံကဘာနဲ့တူတယ်လဲဆိုရင်အဲ့ဒီဆัจ자ဝရမင်းရဲ့ဗရံမ ్య ယရနာ ਨੇ အလားတရံတူတယ်ဗရံမ ్య ယရနာဒီဆัจ자ဝရမင်းရဲ့ဗရံမ ్య ယရနာဒီအနေရီနောက်ကျုနေတဲ့ခြေတဲကိုထဲလိုက်တဲ့အခါမှာအနေရီအောက်ကျပြီးတော့ကြီးလင်လာရတယ်လို့မျိုးပဲဒီတရံတရားရှင်နေတဲ့ စိတ်အစင်မှာဆိုလို့ချင်းလဲပဲဏိဝရဏဆိုတဲ့ဥစဉ်တို့ကိလေသာတရားတွေရှိတယ်။နော်ဏိဝရဏတရားတွေစိတ်ကိုနောက်ကျအောင်ပြုတ်တက်တယ်။ဏိဝရဏတရားတွေနော်ဏိဝရဏတို့ရပါလေ။အရှင်မြတ်သိကျင်တယ်ဆိုရင်မသိကျင်တယ်ဟုတ်နော်အော်မသိကျင်တယ်မဟုတ်တခါတုန်းကပြောခဲ့ပါပြီဏိဝရဏဆိုတာ။ဟွန်းစာရီမတွေ့တော့ဘူးတဲ့။ဥစဉ် screen share ထားတာကိုမြင်ရလား။မြင်ရပါတယ်ခင်ဗျာ။အဲ့လားဆိုရင်ဥစဉ်ဘက်ကဖြစ်တာမဟုတ်ဘူးဒီမှာနော်။စာမတွေ့တာတော့ဥစဉ်ဘက်က line ကောင်းနေတည်တယ်။ အော်အခုကလည်းဥစဉ်ပကပဲ line အကျနေလို့ရှင်အများရန်ကြာကြနေတော့ဘယ်ကျွဲဆန်းဆန်းဂ๋าမာကြီးဆိုတာဖြစ်နေလားမသိဘူးသူတို့သူတို့ line မကောင်းလဲဥစဉ် line ကြာနေလားမသိဘူးဆိုတော့ဟောတော့လားမသိဘူးเนาะအခုကတော့ဥစဉ်ကတော့ line ကြာတယ်မသိဘူးเนาะတက္ကသိုလ်ကရွာတေးအာမှာဟိုပေကင်းနေစိုက်ထားတယ်တဲ့ပေကင်းနေစိုက်ထားတဲ့ခါကျတော့အဲ့ဒီဖဲပိုင်ရှင်ရဲ့လေကိုကျွဲကြီးကသွားစားတာကျိုးကြီးကားနေတဲ့အတွက်ကြောင့်အဲ့ဒီကျွဲမာကြီးကိုနံเบယ်ပေးထားတာဂ๋าမာကြီးဂ๋าမာကြီးပေါ့လေ အတွက်ကားမကြီးကြိုကားတဲ့ကားမကြီးလေပိုင်ရှင်ကတွေ့သွားတဲ့ငါကျွဲငါလေလေတဲ့အပေးဒီလာစားတာဒီကားမကြီးပဲပေါ့နောက်နေ့ကြံတဲ့ကျွဲဒီလာစားလေ तू อ่ะออเดอร์ပဲငါကျွဲငါလေတဲ့ကားမကြီးလာစားပြန်ပြီဆိုတော့เบကျွဲลาซาซาကားမကြီးပဲဖြစ်နေဥစဉ်လဲအလိုဖြစ်နေလားမသိဘူးခဏခဏပြတ်နေတော့တစ်ခါလည်းမဟုတ်ဘူးတစ်ခါလည်းမဟုတ်ဘူးဆိုတော့ line မကောင်းဘူးသူတို့ဘက်က line မကောင်းဘူးဆိုရင်လည်းဥစဉ် line မကောင်းလို့လားဆိုတာဖြစ်နေပြီဥစဉ်ကလည်းတန်ရရဖြစ်ဖြစ်လားဟာ ဟုတ်ပြီ။အော်တရားတရားရှင်နေတဲ့ပုဂ္ဂိုလ်တော့မို့တရားတရားရှင်နေတဲ့စိတ်အစဉ်မှာဆိုလို့ရှိရင်နိဝရဏလို့ဆိုတဲ့နောက်ကျွခြင်းတရားတွေအ ਨੇ ကျပြီးတော့နိဝရဏဆိုတဲ့တရားတွေနိဝရဏဆိုတာပါလေကာမစ္ဆနာနိဝရဏဗျာဝရနိဝရဏတိနာမီရနိဝရဏဂေါကုဇနိဝရဏဩဒိသဩဒိသဂေါကုဇဂေါကုဇနိဝရဏဘယ်လိုတွေဖြစ်ကုန်လဲမသိဘူးဘုံကဥစဉ်တို့စေပိုင်းတင်ငယ်တုံးကဇန်အင်္ဂါ၅ပါးနဲ့နိဝရဏတွေပယ်ရဲဆိုတာ ပါခဲ့ပြီเนาะဒါမှတော့ဏမသိရင်ဒါလေးဏဆိုတာဗျာပြောတာလဲစိတ်ကိလေသာတွေအဲစိတ်တွေကိုနောက်ကျအောင်ပြုတ်လောက်တဲ့တရားပဲเนาะတဏတရားရှင်နေတဲ့ပုံကိုရဲ့စိတ်အစင်မှာရှင်အဲ့ဒီဏဆိုတဲ့တရားဒီအနယ်ကြသွားတယ်ပေါ်အနယ်ဒီထိုင်သွားတယ်ဟောစိတ်အစင်လေးကကြည်လင်လာတယ်เนาะဒါကြောင့်တဏတရားဒီလင်းစေခြင်းသဘောတရားလဲရှိနေယုံကြည်ခြင်းသဘောတရားသူရဲ့လုပ်ငန်းဒီပါလေ တရာတရရနဲ့ရှင်နေတဲ့စိတ်တွေကိုကြည်လင်စေတယ်။ဘာလို့လို့ကြည်လင်စေတာလဲဆိုလို့ရှင်နိဝရဏဆိုတဲ့အနယ်တရားတွေကင်းစင်းပြီးတော့နော်နိဝရဏဆိုတဲ့အနယ်တရားတွေကင်းသွားတဲ့အတွက်ကြောင့်စိတ်ထဲမှာစိတ်အဆင်းကြီးကြည်လင်သွားရတယ်။နော်ဒါကိုကြည်တယ်လို့ခေါ်တယ်။ဒါကြောင့်ဥစဉ်တို့မြန်မာစကားမှာတော့ညုံကြည်တယ်ဆိုပြီးတော့တွဲပြီးတော့သုံးလိုက်တာ။ 그러니까자러용나가듣고찌다가듣고용나가바래여나3가간간의어조디어리보마용네에디로용네카자러새이아신리가레찌린라데보다고용지리로베땋삐로3리다맞다야메노다라디야에디다라디야가레우신노데리어뚜시데아세시데노다라디야어뚜시데다라디야아세시데다라디야아세가바래소인쿠나떵게레여나3가간간의어조디어리보마용지진디다라디야아세베 တရာတရအတုဆိုတာကတော့ဘာດີလဲဆိုလို့ရှိရင်အခုခေဆိုလို့ရှိရင်ပေါ်ပါနေเนาะအဗေနာမှာဖရဲတဝိုးပြတယ်ဟေးဘယ်ဖရဲတော့ရောင်ကြီးတော့လွင့်နေဟေးเนาะအရောင်ကြီးတော့ဒီလင့်နေအဗေဖရဲတော့တတ်တော့အစစ်ပဲเนาะဗေဖရဲမှာတော့တတ်တော့အစစ်ဒီဒီလိုမျိုးလိန်လယ်လှက်ပတ်ပြောဆိုနေတဲ့ဟာတွေကိုတကယ်လို့เนาะတကယ်အစစ်ထင်မှတ်ပြီးတော့ထစ်ပေါ်လာတဲ့ယုံကြည်မှုကြတော့ဒါတရာတရအစစ်မဟုတ်တော့ဘူးတရာတရအတုဖြစ်သွားပြီ နော်တဏှာတည်းအစစ်မဟုတ်နိုင်ဘူးဒါပေမဲ့တဏှာတည်းအစစ်မဟုတ်တော့လည်းပဲအဲ့ဒီလိုမျိုးယုံကြည်တယ်ဆိုရင်ကိုယ့်ရဲ့ယုံကြည်မှုကိုအခြေခံပြီးတော့ပဲကုသူတွေတော့ဖြစ်နိုင်တယ်နော်ကုသူမဖြစ်နိုင်ဘူးပြောတာမဟုတ်ဘူးနော်နော်သူတို့ကလိန်ပြီးတော့ပြောတဲ့ဟာတွေကိုလည်းပဲကိုကအစ်စ်ထင်နေဆိုရင်လည်းပဲအာခုနပြောသလိုဖျားတက်လို့ပြရဲဆိုတော့ဓမီနဲ့အောက်ကနေပြီးတော့တစ်ဖက်ကထိုးတယ်တစ်ဖက်ကဟိုဇီဒီမာဆိုလို့ရှိရင်ဦးဇင်းတို့တုံမှုနေဦးဇင်းတို့တန်ရင်မှရှိတယ်ဒါပါတော့အကြောင်းတော့မပြောတော့ဘူးအာဂျောင်းဂျီတော်လွတ်နေဆိုတော့လာကြတာတာကီတာတို့အဲ့ဘက်ကအကုန်လုံး โอ้ลำมาจิโก้ปี้นี่ดาเวนายเซนน้ํามาอุซินโนငงเงชีดีดาอุซินโนเนี่ยย่องฉินတ <laughs> ော့ตွားရာဗောตွားတဲ့ခါကျတော့ဘာလုံးလဲဆိုတော့อุซินโนตွားတဲ့အခွဲ့ထဲမှာတခါတယောက်က डैम ီးပါလာ डैम ီးပါလာတယ်တော့จองจีတော့อ่ะဘလို့လွတ်လဲတော့မတည်ဘူးอุซินโนကြิน่าတော့မမြင်ဘူးဒါမှမဟုတ်ဟိုอืมဇီဒီကထိတင်နာတာမကြသေးတော့ဟိုလာရောင်နေဟိုနင်းလေးတွေကပလဲပြားလေးကလွတ်ဟို အရောင်လက်လာဘလိုလဲမသိဘာပါတော့အဲ့လာနေတူတူသွားတဲ့တက္ကရာဘာလို့လဲဆိုတော့တက်ဖက်ချမ်းမှာသူကဒံမီလေး ਨੇ မေးစီလေးမှာတော့လက်လေး ਨੇ 꽜ပြီးတော့ဒီလိုမျိုးလေးဒံမီလေးကိုဒီလို꽌ထားတာဒီလိုလေး꽌ထားဘုရားကိုဖူးမော့မော့ဖူးနေတဲ့ခါကျတော့အောက်ကနေခလုတ်လေးဖြွင်းလိုက်တာဘုရားမှာအရောင်သွားထတာကိုဘကလို့တော့ဟေးဘုရားအရောင်ကြီးတော်လွင့်မြေအကုန်ပို့တော့ကြတာပဲเนาะတကယ်တမ်းကျတော့ဒီဘက်ကဒံမီနဲ့ထိုးလေးလို့ဘုရားမှာရောင်ကြည့်တော့ဟိုအလင်းရောင်ပေါ်လာတာ အဲ့အဲ့ဒီလိုမျိုးယုံကြည်မှုမျိုးတွေကတော့တရားတွေအစစ်မဖြစ်နိုင်ဘူးပေါ့လေဒါပေမဲ့ကုသိုလ်တော့မဖြစ်ဘူးလားဆိုတော့ယုံကြည်မှုကိုအကြောင်းပြုပြီးတော့ကုသိုလ်ဖြစ်တာပဲအွန်းဟွန်းဝေးကြားကြလားကြားပါလေခင်ဗျားပါလေခင်ဗျားကြားပါလေခင်ဗျားဟုတ်လားအဲ့ယုံနိုင်လေးပဲခင်ဗျာယုံနိုင်လေးပဲတရားအစစ်မဟုတ်ဘူးဆိုတာသိရမယ်ဘာမလို့လဲကိုသိန်းတို့တခြားပါတာချားကြီးလေးလေးတခြားပါတာချားလေးလက်သူတို့ရဲ့ဖခင်ပေါ့ယုံလာပဲ ဘလောက်တီတောင်ယုံနေလဲဆိုရင်တချို့ဘာသာတွေဆိုလို့ရှိရင်အသက်ပြီးပြီတော့အောင်ယုံနေမရှိဘူးလားအသေးခံဘုံခွဲတယ်နော်သူတို့ဖယားကိုယုံလို့အဲအဲ့ဒီလိုမျိုးတရားတွေကိုကြာတော့သူတို့ရဲ့ယုံကြည်မှုကြာတော့တရားအစ်စ်လို့သွားပြီးတော့ပြောလို့မရတော့ဘူးလေတရားစစ်ဖယားအစ်စ်ဖယားအမှန်တရားစစ်တရားအမှန်တန်ခါအစ်စ်တန်ခါအမှန်ပေါ်မှာယုံကြည်ခြင်းကံကံရဲ့အကျိုးတရားတွေပေါ်မှာယုံကြည်ခြင်းဒီသာလေးတရားအစ်စ်နော်တခြားတခြားတော့ ကြုံကြည်မှုတွေဒီသရာအစစ်မဟုတ်တော့ဘူးဥသိင်းတို့အိန္ဒိယမှာဆိုလို့ရှိရင်အာဟိန္ဒူတွေလို့ပြောမလားနော်မဟာဒီဝဘုရားနဲ့သူ့ရဲ့ကျင်ရတော်စန္ဒီနတ်သမီးဆိုတာရှိတယ်ဥသိင်းတို့ဒီမှာရကတော်မှာတင်ရသေးတယ်နော်လိုဒီကာချာဆိုပြီးတော့အဲမှဘာဘာတွေတွေ့လဲဆိုလို့ရှိရင်မဟာဒီဝဘုရားရဲ့အင်္ကာဇက်ရဲ့သူ့ရဲ့အမျိုးသမီးစန္ဒီနတ်သမီးရဲ့အင်္ကာဇက်ကိုနှစ်ခုတွဲပြီးတော့အာပူဇော်တာတွေပဒတာတွေရှိတယ်အိန္ဒိယနယ်မှာ ဟင်တို့လို့ပြောမလားဘလိုပြောမလဲမသိဘူး။နော်အဲ့ဒီလိုမို့တို့တို့လည်းယုံကြည်လို့ပဲလောက်တာပဲလေ။နော်တို့တို့ယုံကြည်တယ်။ဒါပေမဲ့အဲ့ဒီယုံကြည်ခြင်းတွေဒီတဏအစစ်တော်မဟုတ်ဘူး။တဏအတု။တဏအတုဆိုတာဗာပြောတာလည်းဆိုရင်တခါတလေကျမှမှားယွင်းတဲ့အယူတွေရှိတယ်။နော်။တဏအတုကိုကြတော့ဥစဉ်လို့၃နဲ့မိတ်စာဒီမောက်ခာဆိုပြီးတော့၃နဲ့နော်။မိတ်စာဒီမောက်ခာဆိုပြီးတော့တဏအတုလို့၃နဲ့။ဘာတွေလဲဆိုရင်မောဟတွေဒိဋ္ဌိတွေတဘာဘာပြားထန်းတဲ့အကုသို့စိတ်တုပ်ကပဲ။ အာကုသိုလ်စိတ်ဗောလေလိုလေမှတ်မယ်ဆိုရင်အာကုသိုလ်စိတ်ပဲနော်ဒါဆိုလို့ရှိရင်တရားယေဒိဗေရရမယ်နော်ယုံတိုင်းလေတရားအစစ်မဟုတ်ဘူးဆိုတာတော့သိထားရမယ်နောက်တစ်ခုကတတိတတိတတိဆိုတာဗာပြောတာလေတတိဆိုတာဖျားစတဲ့ကုသိုလ်ဆံရတွေကိုအောင်းမေးအမှတ်ရတာအမှတ်ရမှုတဘောတရားဖျားစတဲ့ကောင်းတဲ့ကုသိုလ်လုပ်ငန်းတွေကိုအောင်းမေးမှတ်ရတယ်ဒါဘာတော့ကိုအရင်နှုတ်ကတီလာတွေစောက်ကြီးနေပြုတယ် စာတည်ခဲ့မှုတွေတည်လာတွေကိုပြန်ပြီးတော့အောင်းမေအမှတ်ရနေတယ်ဒါတတိပဲเนาะအရင်တော့ကပေးကံလူတန်းကြီးတယ်အဲ့ဒီပေးကံလူကံနေတဲ့ဒါနာပြုခဲ့တဲ့အရာတွေကိုပြန်ပြီးတော့အောင်းမေအမှတ်ရနေတယ်ဒါတတိတရားပဲဖျားဆက်တဲ့ကောင်းတဲ့အာယုံကြီးကိုအမှတ်ရမှတာလေးတတိတရားအောင်းမေအမှတ်ရမှတာလေးတတိတရားဥစဉ်တော့အမှတ်ရတဲ့ကအများကြီးအမှတ်ရတာပဲလीเนาะကိုငငယ်တုန်းကတွားခဲ့တဲ့လှမ်းခဲ့တဲ့ဖျားပူးခဲ့တဲ့တွားခဲ့တဲ့လှမ်းခဲ့တဲ့ ปรับเยอะเกิรเปลี่ยนเกิรเปลี่ยนพี่รอซินษาเปลี่ยนพี่รอตริย่าล่ะเวไม่อยากปูล่ะอยากบ่ได้พะได้ไม่ๆไอ้นี่ตีนญาดิโกจ้ะรอดิตฏิตีนญาหลุไม่เปียวปูเนาะตุโกจ้ะรอตีนญาหลุต้องเลยตฏิก็รอบาเลยสุญก๊องแนตะยาตောปนะเนาะก๊องแนเสดี้มาเวชินนี้ด้วยจากก๊องแนเสดะเตยเลตฏิเตย่าพยายามซะเดก๊องแนกุตุสัญญาลลงงานนี่อ่อพอมาออมเมอ่หม่ยยินดีตาเลยตฏิ ငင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  အဆစ်ရှိတယ်အဆစ်ဆိုတာကဘာလဲတတိအဆစ်ဆိုတာဘာလဲဆိုလို့ရင်မှန်ကန်ကောင်းရတဲ့ဖျားဆတဲ့အာယုံနေပုံကိုအာယုံနေနဲ့ဆက်ဆက်ပြီးတော့အမှတ်ရတတ်တဲ့သဘောတရားကိုဒါတတိတရားလို့ခေါ်တယ်เนาะခုနပြောသလိုလောကီအာယုံကာမဂုံနေเนาะလောကီအာယုံကာမဂုံနေနဲ့ဆက်ဆက်တဲ့အာယုံနေနောက်ပြီးတော့ဒေါသထွက်เสียရအာယုံနေပြန်ပြီးတော့အမှတ်ရတာပဲဒေါသဆက်တဲ့အာယုံနေလည်းပြန်ပြီးတော့အမှတ်ရတာအမှတ်ရတတ်တာပဲလीเนาะ အဘဘူကတော့တခါကလေးမှာဆိုလို့ရှိရင်ဥင္ဇနိုလောကမှာတော့ပြောပြောကြပါတယ်ဟောတခါကလေးမှာတိခန်းတယ်ဆိုလို့ရှိရင်တိခန်းတယ်ဆိုလို့ရှိရင်သုံးတယ်လေတခါဆိုရင်တော့တိခန်းတာရဲ2ခါဆိုရင်တိခန်းတာရဲ3ခါဒီကလည်းရောက်လာဟောအရင်ကောင်ကတော့ငါတိခန်းခဲတာမင်းနည်းနည်းမြားလာပြီအတိမခံနိုင်တော့ဘူးဆိုပြီးတော့သုံးတယ်မလားအပြောင်းပြင်ပြီးတော့အရှိကအခုထားမတော့3ခါမြောက်မှာဆိုလို့ရှိရင်အရှိကဟာဒီပါပြောင်းပြီးတော့အောင်းမေးအမှတ်ရလာတာလေ အဲ့လာတတိဘုုံးငါပဲငါအမှတ်ရလာတယ်ဗောအဲ့ဒီကားကြတော့ဗာလဲပေါက်ကွဲတော့တာဗောအရင်တုန်းကတော့ငါပြီးခမ်းနေတယ်အခုကတော့မခမ်းနိုင်တော့ဘူးပြီးမခမ်းနိုင်ဘူးမြားလာပြီဗောအဲ့မှာတကယ်တမ်းကျတော့ပြီးခမ်းတာမဟုတ်ဘူးအဲ့လာဗာလို့တာလဲပြီးလာမှတ်ထားနဲစူထားတာစူထားတာပြီးခမ်းတာမဟုတ်ဘူးစူထားတာနော်မပြောချင်တော့စူထားတာမကောင့်တတ်သေးလို့စူထားတာနဲသေးလို့စူထားတာနော်တခြားအင်းကြီးချင်းအိုရှိတယ်ကျင်ဟိုဘက်အင်းကစူတယ်ဆိုလို့ကျင်တခါတော့ကတော့ထားလိုက်ပေါ့ ငါနဲ့ကတော့ထားလေးပေါံ၃ခလိုင်းမြောက်ကိုလာပြီးလေပြောပြီးအနေလို့ကလလိုက်ကိုမတိဘူးเนาะအပထမတခါဒုတိယတခါငါတီးခံခဲ့တာအခုတော့ပြီးမခံနိုင်တော့ဘူးဆိုတော့ပောက်ကွဲတော့တာစူထားလို့စူထားတော့ညားလာတဲ့ခါကျတော့မဖြစ်တာတော့ပောက်ကွဲအဲပောက်ကွဲဟဲ့လားစူထားတာတီးခဏမဟုတ်ဘူးเนาะတီးခဏချင်းတရားဆိုတာကောင်းတဲ့တရားအဲ့ဒီလိုမတော့ဒေါသဖြစ်เสียအာယုန်လေးကိုလည်းပဲအမှတ်ရတတ်နေရပဲအဲ့ဒီလိုအမှတ်ရခြင်းသည်เนาะတတိယခြင်းသည်အမှတ်ရခြင်းတိုင်းတတိီလားဆိုတော့မဟုတ်ဘူးအဲ့ဒါကြတော့ မကောင်းတဲ့တတိမိတ်စာတတိလို့ခေါ်တယ်ဥဒင်းတို့မကင်7ပါအဲထဲမှာဆိုလို့ရှိရင်တန်မာတတိဆိုတာရှိတယ်မကင်ဟိုဘက်ကအာကုတုမကင်နေပေါင်းလေးတဲ့ကမှာတော့မိတ်စာတတိဆိုတာလည်းရှိတယ်အဲ့ဒီမိတ်စာတတိကကျတော့ဘာလဲဆိုရင်တင်ညာပြထန်းတဲ့အာကုတုစိတ်ကိုပြောတာဟောတင်ညာပြထန်းတဲ့အာကုတုစိတ်ကိုပြောတာဒီတတိဒီဘောဘာနာတာဒရနာစတဲ့ဒိတ်ဖြစ်တဲ့အတွက်ကြောင်းအာကုတုစိတ်ဒီမှာရှင်းပါမလားရှင်းပါရှင်းပါရှင်းပါ တားလီကိုတည်ချရင်ဥစဉ်လိုရှီစီဝေးပြီးပြောစရာတော့မလိုတော့ဘူးတတိတိသောပနာစေတသိအုပ်စုထဲမှာပါတဲ့ကြောင့်သောပနာစိတ်မှာတားလီရှင်းမယ်အာသောပနာဆိုတဲ့အာကုတုစိတ်တွေမှာရှင်းစရာအကြောင်းမရှိဘူးဒါကြောင့်အာကုတုတွေနဲ့ပတ်သက်တဲ့အာယုံတွေကိုအမှတ်ရလာခြင်းသည်တတိအစင်မဟုတ်တော့ဘူးဆိုတာတည်ထားလိမ့်နော်အဲ့လာတင်ညာတရားပဲနောက်တစ်ခုကဟီရီဩတ္တပအာကုတုစိတ်တွေစေတသိတွေကိုလေ့လာတဲ့အခါမှာအာဟီရီကအနုတ္တပဆိုတာတွဲခဲ့တယ်နော်အာဟီရီကဆိုတာဘာလဲမကောင်းမှုဒုစရိုက်တွေမှာမဆက်တာ အနုဒမဇူရာမကောက်မှုဒူစရိုက်တွေကနေပြီးတော့မကြောက်လန့်တာအခုဟီရီအွတ်တပအရှိကအာလေးတွေဖြုတ်လိုက်တယ်နော်အာရီကမှအာဖြုတ်လို့တော့ဟီရီကျန်နေပေါ့ဟီရီကျတော့ဘာလဲဆိုရင်မကောက်မှုဒူစရိုက်တွေပြုတ်လို့ရမှာရှက်ချင်းသဘောတရားဒီဟီရီနော်အနုတပမှာအအနေနာကိုဖြောက်လိုက်တယ်ပုံဥင်းလို့ရှားမှာရှင်တော့နာတစ်လုံးနဲ့ဖြောက်လိုက်အွတ်တပကျန်သွားတယ်ပေါ့နော်အွတ်တပကျတော့ဘာလဲဆိုလို့ချင်းကောင်းမှုမကောက်မှုဒူစရိုက်တွေပြုတ်လို့ရမှာကြောက်လန့်ခြင်းသဘောတရားဒီအွတ်တပ ခီရီနဲ့ဩတ္တပလိုလေမှင်မကောင်းမှုဒုစရိုက်တွေကနေပြီးတော့ရှက်တာကြောက်တာဟုတ်တယ်ပါเนาะရှက်တိုင်းကြောက်တိုင်းဩတ္တပဟီရီဩတ္တပလာဆိုတော့မဟုတ်ဘူးเนาะမကောင်းမှုဒုစရိုက်တွေပြုလို့ရမှာကိုရှက်ချင်းကြောက်ချင်းဒီသာလေရင်ခီရီဩတ္တပเนาะရှက်တယ်တချို့ရှင်ရလေကုသကောင်းမှုပြုလို့ရမှာကိုရှက်တဲ့ပုံကူလေးအများကြီးရှိတယ်ရှက်စနိုးရှက်စနိုးနဲ့နေတာเนาะဖရားကျောင်းကမတော်ဘူးတဲ့ခါကျတော့ ဗျာဘုရားကြောင်းကမတွားဘူးတဲ့လူငွေချင်းကောင်းကနော်မိကောင်းကအဲမိစွေကောင်းကလာပြီးတော့အဲနေဘုရားကြောင်းလေးပါကြီးတွားရအောင်နော်လာပြီလားကွနေလေဘုရားကြောင်းလေးပါကြီးတွားရအောင်လို့ပြောတဲ့ခါကျတော့အဲတခါမှမတွားဘူးတော့ကိုကိုရှက်တယ်လीငါတွားလို့ရှိရင်ငါငွေချင်းကြီးကမြင်လို့ရှိရင်ဟာအာဒီတူရတော့ခင်ဗျားတရားရီပါကြီးနဲ့ဖြစ်နေပြီလားပြောတော့မလားတွေးတွေးပြီးတော့မရှက်တတ်ကြဘူးလားဟမ်ရှက်တယ်ပါဗျာအဲရှက်တယ်အဲ့ဒီလိုမျိုးစက်ချင်းသဘောတရားရီကြတော့ရှက်တတ်ပါ ဘုဒ္ဓကောင်းမှုတွေကိုပြုလုပ်ရမှာရှက်ချင်းသဘောတရားတည်ကြတော့အလှာဒီ희리တရားမဟုတ်ဘူး희리တရားတည်မကောင်းမှုဒူးစရိုင်းတွေကိုပြုလုပ်ရမှာရှက်တာသူတို့ဘာအတက်ကိုစက်ကမှာရှက်တယ်သူတို့ဘာမြေစီဥစားကိုခိုးယူရမှာရှက်တယ်သူတို့ဘာအိမ်အာတွေကိုပြင်မကျုလုပ်ရမှာရှက်တယ်နော်လိမ့်လေလဲပြပြောဆိုရမှာရှက်တယ်ရက်သေးတာတောက်စားရမှာရှက်တယ်စသည်ဒူးစရိုင်းအကုသို့တရားတွေကိုပြုလုပ်ရမှာရှက်ချင်းသဘောတရားတည်ဒီအဲ့ဒီဒူးစရိုင်းတရားတွေကိုပြုလုပ်ရမှာကိုကြောက်ချင်းသဘောတရားတည် ဟုတ်တပါရမယ်နော်ဟုတ်တပါဟုတ်တခါတုန်းကအဲစိတ်ပိုင်းတုန်းကဒေါသက်မှုစေတင်ကလေးတုန်းကပြောခဲ့တယ်ကြောက်တာကြောက်တာရှိတယ်ဆိုတာကြောက်တာကလည်းအမျိုးမျိုးရှိသေးတယ်အခုဒီမှာမကောက်မှုဒူးစရိုက်တွေကို what မကောက်မှုဒူးစရိုက်တွေကိုပြုတ်လို့ရမှာကြောက်တာဒီဟုတ်တပါဦးဇင်းတို့တရေတွေကြောက်တယ်တရေယောက်က6လမ်းလေးလိုကြောက်တယ်ဆိုလို့ရှိရင်ကြတော့ကြောက်တာတွေမရှိဘူးလား ရှ <ion up PS 4> <s Bond> ိပါသေးတယ်ဒီကိုကြောက်တာကြတော့ဒီဥတ္တပမဟုတ်ဘူးเนาะကြောက်တိုင်းဥတ္တပလို့သွားမတင်နေအဲ့ဒီလိုသရေကြောက်သရေချောက်လို့ကြောက်တယ်သရေကြောက်တယ်တခိုင်းကြရင်ဒီချို့ပုံကိုယ်လေးဆိုအမြဲတမ်းကြောက်နေတဲ့ပုံကိုယ်လေးရှိတယ်နည်းနည်းလေးတိုးလိုက်ထိလိုက်တာနဲ့ဟိုကြောက်နေတတ်တယ်အဲ့ဒီလိုမဟုတ်ကြောက်ချင်းကြရတော့ဒေါသအုပ်စုတွေမှာပါသွားတယ်เนาะဒီကြောက်တာကဘာကြောက်တာလဲအာကုသို့ဒုစရိုက်တွေကိုပြုလို့ရမှာကြောက်ချင်းသဘောတရားနားလည်မနေเนาะဒီဥတ္တပကိုနားလည်ပါနားလည်ပါပြီဥတ္တပပါ မကောက်မှုဒုစရိုက်ကနေပြီးတော့ရှက်တာကြောက်တာဆက်စုတ်တာညွန်မုန်းတာမကောက်မှုအကုသိုလ်တွေပြုလို့ရမှာအောင်ရှက်တာကြောက်တာညွန်မုန်းတာဒါကိုအဲဟီဒီနဲ့အုတ်တဘာလို့ခေါ်တယ်။ဒုစရိုက်အရာမိုးပဲနဲ့เนาะအတုတွေလည်းရှိသေးတယ်เนาะခုနပြောခဲ့တာဟီဒီအတုတွေအုတ်တဘာအတုတွေရှိတယ်ဒုစရိုက်အကုသိုလ်အရာမိုးပဲနဲ့ဖျားသွာကြောင်းတဲ့ဥပ္ပုစာတရားနာကုသိုလ်ကောင်းမှုနဲ့ဆက်တဲ့ဆံရီမာရှက်တယ်ကြောက်တယ် console console ဖြစ်နေတဲ့အမူအရာတွေကအဲ့ဒါခီရီအတပါအစိမဘူခီရီအတပါအတုပေါ့အတုဆိုတော့ဒီတရားလို့သွားပြောလို့မရတော့ဘူးပေါ့။ तू อ่ะလာပြီးတော့ရှက်တဲ့ပုံစံမျိုးနဲ့အတုနေတာ။ဘာတိအများကောင်းရင်တော့ तू ကတော့အာကုတੂကိုသွားကောက်ရတယ်။နော်마야ဦးဇင်းတို့ကြားဘူးတဲ့ကြားမှာ마야ဆိုတဲ့စကား။อืม마야ကိုသွားကောက်ကြတယ်။နော်တဏှာပြဌာန်းတဲ့အာကုတੂစေတုပ္ပံဆိုပြီးတော့သွားကောက်တယ်ထားပါ။အဲ့လောက်ထိမသိကြရမလို့။နော် navigation the heedi ne odabba taya ko ba lu kho de le so lo shin uzin lo sa mu mae de ma me de so lo shin ba lo pongyan myu le ne heedi odaban ko phaw mya ma lo ma me do ba ne loka pa la taya na ba heedi odaba ko loka pa la taya we ja ja la အဲ <laughs> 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 ့ဒီကတော့ဂါမအียดတေချာသွားပါလေထုတ်ကိုထွက်သွားဆိုတော့လေမျိုးလည်းမရတော့ဘူးနော်တော့မထွက်သွားဆိုတော့ဥစဉ်လည်းအကြောင်းပြလို့မရတော့ဘူးဒီကတော့အကုန်လုံးလည်းတတိကြယုံကြည်လို့ရတယ်ဥစဉ်ဘက်ကပြတ်သွားပြီဆိုတာအိုကေအခုတော့ကြားရပြီနော် ကြကြရလားတင်ပါဗျာကြားပါဗျာအာဟုတ်ပြီကြားပါဗျာကြားပါဗျာဒီဤဤနဲ့အုတ်တပတ်ကိုဘာလို့ခေါ်တလဲဆိုလို့ရှင်လောကပါဠိတရားနှစ်ပါးနော်ဘာလို့ခေါ်လဲလောကအာမဒမဒဆောင်းဘာကြတော့အဲ့ဒီနာမည်လေးเนี่ยမေ့တတ်လို့လောကပါဠိတရားနှစ်ပါးလောကပါဠိဆိုတာလောကဆိုတာကလောကတပတ်ကြီးကိုပြောတာ လောကဆိုတာလောကပါဠိဆိုတာဗာလဲဆိုရင်ပါဠိဆိုတာစောက်ျောက်တာပါဠိဆိုတာကတောင်းျောက်ပါပါခင်ဗျာအောက်ျောက်တာဒါကြောင့်လောကပါဠိတရားနှစ်ပတ်လိုပဲမိမိမြန်မာလိုကဘာလောကလောကစောက်တရားနှစ်ပတ်ပေါ့ကဘာစောက်တရားနှစ်ပတ်လိုမိမိတူတူပဲเนาะလောကပါဠိပါဠိလိုလောကပါဠိလိုပဲသုံးသုံးမြန်မာလိုကဘာစောက်တရားနှစ်ပတ်လိုပဲသုံးသုံး ဒို့ကိုဒီဟီဒီနဲအော်တဘာကိုပြောတာဆိုတာတိသားရမယ်။ဟွန်းဟွန်းဟွန်းဝေးလမ်းရကြပြီလားမသိဘူး။အေးဦးဇင်ဘကဘာမှမမြင်ရတော့ပါလား။လမ်းလည်းမကြရတော့ဘူး။ ဦးစင်းပြောတာจ้างนี่จ้าละนะดินเนี่ยบෞฑฤหูนี่เนาะบෞฑฤหูนี่โซละเนเนลี้ดอกแกอ่าท้องแสงนี่ดอกไม่เป่าอ้าได้ทีเนี่ยဦးစင်းอ่ะจ้างยาล่าลงเมล์เลยจ้าจ้างได้โซละสกาเวจ้างเลยပြီးတော့ถอดตัวหาโซละ ခုကတော့ကြားရပါပြီเนาะကြားပါလေပြားကြားပါဗျာဒီတရားနှစ်ပန်းကိုဟီရီနဲ့အွတ်တဘကိုဘာမလို့လောကပါဠိတရားတနည်းအာ द, आ, းဖြင့်ပြောမယ်ဆိုရင်ကဘာဆောက်တရားနော်ကဘာဆောက်တရားလို့ပြောတာလေဆိုလို့ရှိရင်ဥစဉ်တို့ရှက်ကြောက်တယ်ဆိုလို့ရှိရင်အဆက်အချောက်တရား၄ဓာမရှိဘူးဆိုလို့ရှိရင်လောကမှာပြင်ပးစရာတွေယူပဲဖြစ်ကုန်မှာဗောနော်တာမမီနဲ့တာနေအာတာအမီနော် တာနေအမိတာနေအမိနောက်ဘားအေးအဲ့ဒီလုံကိုရေအကုန်လုံးဖောက်ပြားကုန်ပါပေါ့နော်ဟုတ်ကဲ့အော်တလိစံနေနဲ့မချားပါလိတော့မချားကောင်းမန္နာသားတွေဖြစ်ကုန်ပြီးတော့အဲဒီတရားနှစ်ပါးမရှိဘူးဆိုလို့ချင်းညီကုန်မောင်မချင်းလည်းမတိတော့ဘူးသားမီးချင်းလည်းမတိတော့ဘူးခွေတွေဝက်တွေလို့မို့တဟိုတလိစံနေလိုမျိုးဖောက်ပြားမှုတွေဖြစ်ကုန်နေမယ်ဒါကြောင့်ဒီတရားနှစ်ပါးသားလည်းရှိနေလို့မဟုတ်အဲလောကပါလာ အဲ့တော့မြန်မာတိကဝူအောင်ထင်ပါတယ်เนาะမှန်ပါတယ်လူတွေကတန်တယ်မှာဆိုရင်ဒီလောကပါဠိတရားနှစ်ပါးရှိနေလို့တာလိရင်တတိ္တန်နဲ့ွားချားနေတာပေါ့ဥပ္ပီးတို့မြန်မာပြန်အင်္ဂုတ်တို့ပါဠိတော်မှာဆိုရင်ဟောတာတာရှိတယ်ဒီတရားနှစ်ပါးကိုတုတ်ကဖြူစင်တဲ့တရားနှစ်ပါးလို့လည်းခေါ်သေးတယ်နော်ဖြူစင်ချောင်းပေါ့လေဖြူစင်တန်ခြင်းချောင်းတရားနှစ်ပါးဆိုပြီးတော့ဒွေမီဘေကဝေတုတ်ကလောကန်ပါဠိတိတဲ့ယန်းတို့တဲ့တရားနှစ်ပါးက ကျူးစဉ်တဲ့တရားနှစ်ဘက်ကလောကကြီးကိုစောက်ရှောက်ထားတယ်တဲ့။ဘယ်တရားနှစ်ပါးလဲဆိုရင်ဟိရီစာဥတ္တပိ။ဟိရီနဲ့ဥတ္တပပါ။မကောင်းမှုအကုသိုလ်ဒုစရိုက်တွေကိုပြုလို့ရမှရှက်ချင်းဆိုတဲ့ဟိရီရဲ့မကောင်းမှုအကုသိုလ်ဒုစရိုက်တွေကကြောက်လန့်ခြင်းဆိုတဲ့ဥတ္တပရဲ့ဆိုတဲ့တရားနှစ်ဘက်ကလောကကြီးကိုစောက်ရှောက်ထားလို့တဲ့။အကယ်၍သာအဲ့ဒီလောကပါဠိတရားနှစ်ပါးသည်လောကဏ္ဍပါလေယ။အကယ်၍ဒီဟိရီဥတ္တပတရားကြီးကလောကကိုမစောက်ရှောက်ထားဘူးဆိုရင်နာယိတာပညာယိတာမာတာတိဝါမာတု္ဆာတိဝါ မဟာတုလာနီတိဝါအာသရိယပရိယာတိဝါဂရုဏန္တာရာတိဝါတဲ့ဒီလောကမလာတရား3ပါးတာမရှိဘူးဆိုရင်အမေဆိုတာလည်းမတည်တော့ဘူးအဖေဆိုတာလည်းမတည်နိုင်တော့ဘူးမတည်နိုင်တော့ဘူးဆိုတာဖောက်ပြားမိမှာကိုပြောတာနော်အဲနောက်ပြီးတော့ဒါဥလီတော်ဥလီတော်စသည်အဖြစ်ဒီလိုမျိုးလဲမကွဲပြားနိုင်တော့ဘူးတန်ဘေးရန်လောကအာဂမိတယထအာဇိလကကိုကုရာတုကရာတောနာတိန်ကလာတဲ့။ပြောတာလဲဆိုလို့ချင်းဒီတရား3ပါးတာမရှိဘူးဆိုရင်တော့ ခုနပြောသလိုတာမီချင်းလည်းပဲဖောက်ပြားမိနေပဲတော့ညီက <c oughs> ောင်မောင်တို့မှအချင်းချင်းလည်းဖောက်ပြားမိနေတဲ့အဲ့ဒီလိုဖောက်ပြားကြရင်တော့ခွေးတွေဝတ်တွေနွားတွေသူတို့နဲ့မချားပဲနဲ့ဖြစ်သွားလိမ့်မယ်တဲ့ဒီလောကပါဠိဆိုတဲ့တုတ်ကဆိုတဲ့ဖြူစင်းတဲ့ဒီဟီရီနဲ့အဋ္ဌပါကစောက်လျှောက်ပေးထားလို့ထိမ့်ပေးထားလို့တာလည်းရင်အဲလောကကြီးကလုံကြုံနေတာပေါ့လေတိနေတာပေါ့เนาะအမေလို့အဖေလို့တိနေတဲ့ တရားဒုက္ခလောကပါလာတရားနှမလို့လဲခေါ်တယ်မြန်မာလိုပြောရင်ကဘာစောက်တရားလို့လဲခေါ်တယ်နောက်တစ်ခုကတုတ်ကဖြူစင်းတယ်တရားလို့လဲပဲခေါ်တီးတယ်ဆိုတာလေးတည်တာပေါ့เนาะတုတ်ကဖြူစင်းတယ်ဖြူစင်းတယ်တရားတဏှာပြောပြますဖြူစင်းတန်ရှင်းအောင်လုတ်ပြီးတရားပေါ့โอเคနောက်ထပ်ဘဏ္နာရှိသေးတို့58တဲ့โอเคသင်နေထဲမှာတော့မေးစရာတွေလည်းမပါဘူးထင်ပါလေเนาะဒါလေးရသလောက်သွားလေအောင်ပဲအာလောဘလောကီအာယုံ ကာမကုံဒီမှာမကက်ကြီးမလိုချင်တဲ့ဘဝတရားဥစဉ်တို့အာကုဒိုလ်စိတ္တစိတ်တွေမှာလောဘဆိုတဲ့ဇာကလေးပါတယ်နော်လောဘဆိုတဲ့ဇာကလေးပါတယ်အဲ့ဒီလောဘဆိုတဲ့ဇာကလေးမှာအလေးသေးလိုက်တော့အာလောဘပေါ့လောဘဆိုတာလိုချင်တာအာအာလောဘဆိုတော့မလိုချင်တာပေါ့မကက်ကြီးတာပေါ့နော်လောကီအာယုံကာမကုံဒီပေါ်မှာမကက်ကြီးခြင်းမလိုချင်တဲ့ဘဝတရားအဘိဓိကတော့ထင်ရှားနေတယ်ထင်ပါတယ်ဟမ် ပြန်ကြကြသေးလားကျောက်ပါလေພ ья ကျောက်ပါလေအာလောဘဆိုတာဘာပြေ आ, ာတာလဲဆိုရင်လောဘရဲ့ བྱ ောင်းများเนาะလောဘဆိုတာလိုချင်တယ်တတ်မှတ်တယ်ကန့်ကြီးတယ်အာလောဘ دي မလိုချင်ဘူးမကန့်ကြီးဘူးမတတ်မှတ်ဘူးဒါအာလောဘအာဒောသဥစဉ်တို့အာကုဒုစတဲ့ဒီမှာဓောသဆိုတဲ့စိတ်တေးလေးပါကြတယ်เนาะတွောသဆိုတာကြမ်းတဲ့ခတ်ထန်းခြင်းတဘောတည်းอ่ะဓောသဆိုတော့အရှေ့မှာမထဲပေါ့ မကြ <Monsieur> ံတဲ့မခတ်တဲ့ညမနောနောက်တကူကပါလေတတရမဇတတာတဲ့တတရမဇတမဇတတာဆိုတာဗာပြောတာလေဆိုရင်အာယုံနိုင်တန်မြုပ်တရားတို့ကိုလှစ်လျူရှုစေခြင်းတပါးနော်ဥစဉ်တို့မြန်မာဇာကားမှဇူးလို့ချင်းလှစ်လျူရှုတယ်ဥပိ္ခာပြုတယ်ဆိုတဲ့ဇာကားလေးမတော့ဘူးလား ဟုတ်ပါတယ်ခမဆိုတာဘယ်တရားလဲဆိုလို့ရှိရင်ဒီတတရမဇ္ဇတတာစတဲ့တေးလေးကိုပြောတာခနာထားအောင်เนาะဒီတတရမဇ္ဇတတာလေးကိုအရင်ရှင်းမယ်တတရဆိုတာကထိုးထိုးเนาะမဇ္ဇဆိုတာကအလဲကိုပြောတာเนาะမဇ္ဇဆိုတာကအလဲတတတာဆိုတာဖြစ်တာပေါ့လीမဇ္ဇတတာဆိုတာအလဲမှာဖြစ်တာအလဲမှာဖြစ်တယ်ဆိုတာဘာလဲဆိုလို့ရှိရင်ဥပိ္ခာဆိုတဲ့သဘောတရားကဥစဉ်တော့ဥပိ္ခာဒီဘာလဲခြေလဲမခြေ မုံနဲ့မမုံခြေချင်းဘက်ကုတ်လည်းမပါသွားဘူးမုံကြီးဘက်ကုတ်လည်းမဆွဲသွားဘူးအဲဒီလိုအလဲအလက်မှာရှိနေတာကိုလိလိယရှူတယ်လို့ခေါ်တာပဲအလဲအလက်မှာနေနေတာကိုလိလိယရှူတယ်လို့ခေါ်တယ်ဥပိ္ခာပြုတယ်လို့ခေါ်တယ်ပေါ့နော်အဲကြောင်ဒီတတရမေဇ္ဇတာစေတသိတိကဘာပြောတာလဲဆိုရင်အာယုံ၌တန်ပယုတ်တရားတို့ကိုလိလိယရှူစေခြင်းသဘောတရားတနည်းအားဖြင့်ပြောမယ်ဆိုရင်အလဲအလက်မှာတင်ပြီးခြင်း အလေအလတ်မှာတင်ပေးခြင်းသဘောတရားနော်ဘာလို့အလေလက်မှာတင်ပြီးတာတော့အလေလက်မှာတည်တာလေဆိုလို့ရှိရင်ဒီတတရမိဇ္ဇတာစေတသိက်လေးခုနာတော့ကကုစင်းစေတသိက်တွေကိုလေးလာတဲ့အခါမှာဖတ်တာဆိုလို့ရှိရင်မပတ်တာတော့အာယုံကိုတွေးထီခြင်းသဘောတရားနော်ဝေဒနာဆိုလို့ရှိရင်ဘာလို့တာလဲဝေဒနာသည်အာယုံရဲ့အယတာကိုခံစားခြင်းသဘောတရားအဲ့ဒီလိုမျိုးစေတသိက်တွေကသဘောတရားတွေတန်ပယုတ်တရားတွေပေါ့ နော်တန်မြုပ်တရားဆိုတာစေတသိက်ကြီးလည်းပါတဲ့စိတ်ကြီးလည်းပါတဲ့အဲ့ဒီတတရမစ္စတာ ਨੇ ရှင်တွဲပြီးတော့ဖြစ်နေတဲ့စိတ်ကြီးစေတသိက်ကြီးကသူတို့ရဲ့ဆိုင်းရာကိစ္စတွေဆိုင်းရာအလုပ်တွေမှာနော်အလွန်ကြီးလည်းမဟုတ်ဘူးရုတ်ရုတ်လျော့လျော့ကြီးလည်းမဟုတ်ဘဲနဲ့အလင်အလက်သဘောမျိုးနဲ့လုံနေအောင်လုံနေအောင်ဒီတတရမစ္စတာအဲ့လုံနေခြင်းတိတိလင်ဒီတတရမစ္စတာလို့ပြောတာအာယုံလိုက်တန်မြုပ်တရားတို့ကိုလှင့်လျူရှူစေခြင်း အလေအလတ်နိုင်တည်ခြင်းသဘောတရားเนาะဟိုဖဏအများကြီးလဲပဲအာယုံရဲ့အတွေ့ကိုလွန်သွားတာမဟုတ်ဘူးเนาะဒီတစ်ခုတည်းမှာပဲဟိုလွန်လွန်ကျူးကျူးမဖြစ်နိုင်အောင်เนาะဟိုယော့လဲမယော့သွားရအောင်ဖဏရဲ့အာယုံကိုတွေးတီးမှုသဘောတရားယော့လဲမယော့သွားရအောင်ပြုတ်လုပြိတတ်တဲ့သဘောတရားကိုအဲတတရမဇ္ဇတာတာလို့ခေါ်တယ်เนาะဒါကစေတသိက်เนาะတတရမဇ္ဇတာတာစေတသိက် သူသူရဲ့ရှင်ရရှိတွေကိုကြည်လေးတဲ့အခါမှာသူကသောပနာစိတ်သောပနာသာဒာရဏရှင်ရသေးပြည်ရဲ့ခါကြတော့ဥပိ္ခာမှာလဲရှင်နေသောမနတ္တမှာလဲရှင်နေနော်သောပနာစိတ်ဖြစ်တိုင်းဖြစ်တိုင်းမှာပါနေတဲ့ခါကြတော့နော်သူကိုဥပိ္ခာလို့ယူတာဥစဉ်တို့ကနာမည်နဲ့သုံးမဲ့ဆိုရင်အိုးမြမဝိရာထရာ၄ပါးတဲမှာဒါသောင်းမြမဝိရာတဲမှာဒီထဲမှာမှတ်ရင်နော်အဲတတရမစ္စတတာစေတသိလေးလို့ပဲမှတ်ထားနော်ဥပိ္ခာစေတသိလို့သွားမှတ်မှတ်နေနော် ဥပေက္ခာစေတသိက်လို့ပြောရင်တော့ဒီသူ့ကိုပြောရလိမ့်မယ်။ဒါပေမဲ့ဥစဉ်တော့ဥပိ္ခာစေတသိက်လို့သွားပြီးတော့မှတ်လိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုလို့ရှိရင်နော်။ဘာဖြစ်သွားမလဲဆိုလို့ရှိရင်ကောမနသမှာမရှင်နိုင်တော့ဘူးလို့ထင်သွားလိမ့်မယ်။နော်။ကောမနသမှာမရှင်နိုင်ဘူးလို့ထင်သွားလိမ့်မယ်။ဒီတတရမေဇ္ဇတာကဘာလဲဆိုလို့ရှိရင်သောမနသမှာပဲဖြစ်ဖြစ်ဥပိ္ခာမှာပဲဖြစ်ဖြစ်သူနဲ့အတူတူကရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့တန်ပယုတ်တရားတို့ကိုလိလိယဖြူစေခြင်းအာယုန်၌လိလိယဖြူစေခြင်း အဲ online ညဒီညတော့ခုနပြောခဲ့တဲ့စေတသိက်တွေတူတူရဲ့ငန်းကိစ္စတွေအသည့်အသည့်မှာနော်အယုတ်လဲမဟုတ်ယုတ်လဲမယုတ်လျော့အောင်လွန်လဲမလွန်သွားအောင်အလေအလက်သဘောတရား၌ဒီနေအောင်အဲတင့်မက်ပြတတ်တဲ့သဘောတရားကိုတတရမစ္စတာတာလို့ခေါ်တယ်လို့ဒီတိုင်းလေးမှတ်ထားနော်။နောက်ပြီးနောက်ပြီးတော့ဦးဇင်းတို့ဗျာမဝိဟာရတရားနော်ဗမာကြီးတွေကျင့်သုံးတဲ့တရား၄ပါးရှိတယ် เมตตาเยกรุณาเยมุทิตาเยอุเบกขาเยနောက်ပါရေမေတ္တာกรุณามุทิตาဥပေဃာဆိုပြီးတော့တောက်ကြတယ်မလားတောက်ပါတယ်ဗျာกรุณามุทิตาဥပေဃာဇမာတိมาตาปิดโรမိဘတွေကိုလည်းပဲဂျမာကြီးလို့ขอได้ဆိုတာအဲမှာဘာဖြစ်လို့မိဘတွေကိုဂျမာလို့ขอတာလဲမေတ္တာกรุณามุทิตาဆိုတဲ့အဲမေတ္တာกรุณามุทิตาဥပေဃာဆိုတဲ့ဂျမစိုးတရား၄ပါး ਨੇ သားသမီးဒီပေါ်မှာလက်ကင်ထားတဲ့အတွက်ကြောင်းမိပါးတွေကိုပြမာကြီးလိုခေါ်တယ်ဆိုတာဒါတော့เนาะအပြင်းမစိုးတရားလေးပါမေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဥပိ္ပခာရဲ့เนาะကရုဏာနဲ့မုဒိတာကဦးဇင်းတို့အောက်မှာစေတသိက်ကတီးတန့်လာလိမ့်မယ်เนาะအဗ္ဗမေညာစေတသိက်နှစ်ပါးဆိုပြီးတော့ကရုဏာနဲ့မုဒိတာလာလိမ့်မယ်အခုမေတ္တာနဲ့ဥပိ္ပခာကိုဦးဇင်းတို့ရှားရတော့မယ်မေတ္တာနဲ့ဥပိ္ပခာကိုစေတသိက်တွေလိုက်ကြည့်တဲ့မေတ္တာဆိုတဲ့စေတသိက်မပါဘူးเนาะဝိရဒိ၃ပါးထဲမှာလည်းမေတ္တာစေတသိက်မပါဘူး အပာမိညာတယ်မှလည်းမပါဘူးပညာတယ်မှလည်းမပါဘူးမਿੱတ္တာဆိုတာဘယ်စစ်တိတ်ကိုပြောတာတုံးဥပိ္ခာဆိုတာဘယ်စစ်တိတ်ကိုပြောတာလဲဦးဇင်တို့လိုက်ရှာရရုံပဲเนาะမြတ်ဝိရဓာတရား၄ပါးတွေကဒီနှစ်မေးသွွားတဲ့ထင်းမတဲ့တို့ကြီးသဘေဒီနှစ်အဆိုးရမှမေးသွလာပြောတော့ကြီးလည်းမသိဘူးမေးဆိုးရခရည်းလည်းဉီးရှင်းတာမသိဘူးဒီထဲမှာ ဟုတ်ကဲ့နော်မေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့တရားဗေမဇုတရား၄ပါးကိုအရာရောက်လိုက်တဲ့အခါမှာဆိုလို့ရှိရင်မေတ္တာအရာじゃတော့ဘုဒ္ဓကိုသွားကောက်ရတယ်ဆိုရင်မေတ္တာဆိုတာကဒီအဒေါသစိတ်တည်းလေးကိုသွားကောက်ရတယ်မေတ္တာဆိုတာဘုဒ္ဓကိုပြောရတယ်ဆိုလို့ရှိရင်အဒေါသအဒေါသစိတ်တည်းကိုအဒေါသနော်အဒေါသမေတ္တာနော်ဒါနောက်ထပ်ဒီနော်မှကတ်ပြီးတော့ရေးထားပေါ့ မေတ္တာဆိုတဲ့အာဒေါတာဆိုတဲ့နေရာမှာမေတ္တာလို့ကြီးထားလိမ့်။ဟောဒါဆိုရင်ទីသွားမယ်မေတ္တာပို့ရဲမေတ္တာပို့ရဲမေတ္တာပွားရဲမေတ္တာပွားရဲပြောနေတာဘယ်စေတသိက်လဲမသိဘဲဖြစ်နေဦးမယ်။အာဒေါတာစေတသိက်ကိုပြောတာ။နော်။အာဒေါတာမေတ္တာအရာရောက်ကြတဲ့ခါကျတော့အာဒေါတာစေတသိက်လေးကိုရောက်ရောက်ကြတယ်နော်။ဒါပေမဲ့အာဒေါတာစေတသိက်တိုင်ကတော့မေတ္တာမမီဘူးဆိုတာတော့ទីထားရမယ်။နော်။အာဒေါတာစေတသိက်တိုင်ကမေတ္တာမမီဘူး။မေတ္တာအရာရောက်ရင်နော်အာဒေါတာစေတသိက်လေးကိုသွားရောက်ရတယ်။နောက်ပြီးတော့ဥပေက္ခာ ဥပိ္ပခာဆိုတာဘုဒ္ဓကပြောတာလေဆိုရင်စေတသိက်အနေနဲ့ဆိုရင်ဒီစေတသိက်ပိုင်းထဲမှာပါတဲ့စေတသိက်အနေနဲ့ဆိုရင်ဘယ်ဥပိ္ပခာဆိုတာဘုဒ္ဓကပြောတာလေဆိုရင်ဒီတတရမဇ္ဇတနာကိုပြောတာဥပိ္ပခာဆိုတာဘုဒ္ဓကပြောတာလေတတရဆိုတာမဇ္ဇတနာတတရမဇ္ဇတနာဗျာမဇူတရားထဲမှာပါတဲ့ဥပိ္ပခာယကောက်မဲ့ဆိုရင်တတရမဇ္ဇတနာအိုးဥပိ္ပဗျာမဇူတရားထဲမှာပါတဲ့ဗျာမဇူတရားထဲမှာပါတဲ့ ဥပိ္ပခာရတော့ဘာလဲဆိုရင်သူလည်းပဲလိလိယူရှူတာပဲခုနပြောခဲ့သလိုသူကတော့တန်မြုပ်တရားတွေကိုလိလိယူရှူစေခြင်းသဘောတရားလို့သွားပြောလို့မရဘူးယမဆူတရားတွေမှာပါတဲ့ဥပိ္ပခာသည်တတဝါးរីအားလုံးရဲ့အပေါ်မှာချစ်လဲမချစ်မုံလဲမမုံเนาะရဟန်းတူညီများထားလိုက်တာเนาะချစ်တဲ့ဘက်မှာလဲမလိုက်ဘူးမုံတဲ့ဘက်မှာလဲမလိုက်ဘူးအလဲလန်းကနေသွားတာအဲ့ဒါဥပိ္ပခာဗိမာဝိဟာရလို့ခေါ်တယ်တယောက်တည်းပေါ်မှာမဟုတ်ဘူးเนาะတတဝါးအားလုံးရဲ့အပေါ်မှာ နော်တက်တော့အာလုံးရဲ့ပေါ်မှာအဲ့လှစ်လီယူရှူတယ်ဆိုတာကဘလို့လှစ်လီယူရှူတာလဲဖြတ်ဘက်ကလည်းမလိုက်အမုံဘက်ကလည်းမလိုက်ပဲနဲ့နေချင်းကိုပြောတာနော်ဥစဉ်တော့လောကမှာတော့တဲ့အာသူ့ကိုယ်ရောဥပိ္ပခာပြူလိုက်ပြီလှစ်လူရှူလိုက်ပြီးတော့တုံးတယ်မလားအပြောပြောကိုယ်စကားပြောအာကိုပြောတဲ့စကားနာမထောင်းတဲ့လူဆိုလို့ချင်းအာဥပိ္ပခာပြူသားလေးပါတုံးတယ်နော်အဲ့အန္နာဥပိ္ပခာပြူတာဆိုတာ ਉਦੇਨੋ ဗျမဝိហារਾឧបេខਾတော့သွားမထင်း ਨੇ အဲ့ဒီឧបេខာကဗျမဝိហារਾឧបេខာကကုဒုကောင်းမှုတွေပမာပဲရှင်းတ <laughs> ာတော့ခုနပြောဆိုစုံမလို့မရလို့လှစ်လျူရှုတဲ့ឧបេខာပြုတဲ့ဆိုတာတော့လောကအနေနဲ့သုံးတာပေါ့တော့လောကစကားအနေနဲ့သုံးတာအရာကတော့ဘာသားကောင်းမလဲမသိဘူးဒေါသတွေလည်းပြင်းပြုမှာပဲဟုတ်ပြီနော်ဒါဆိုလို့ရှင်မိတာဆိုတဲ့တရားကိုပြောပါဆိုလို့ရှင်ဘ누구ကိုပြောရမှာလဲဆိုရင်အာဒောတာឧបេខာဆိုတဲ့ တရားကိုပြောပါဆိုလို့ရှိရင်ဗဲ့မြန်မာစိုးတရားတွေမှာပါတဲ့ဥပိ္ခာအရာကောက်မယ်ဆိုရင်ဘာလုပ်လဲဆိုရင်ဒီတတရမိဇ္ဇတာစေတသိလေးနော်တတရမိဇ္ဇတာတိုင်းသောဥပိ္ခာမြမဝိဟာရမဟုတ်ဘူးမြမဝိဟာရအရာကောက်ရင်တော့တတရမိဇ္ဇတာစေတသိလေးကိုတွားပြီးတော့ရာကောက်ရတယ်။ဘာဖြစ်လို့လဲ?အာဒေါနဆိုတဲ့စေတသိလေးဒီတတရမိဇ္ဇတာတာလို့ဆိုတဲ့စေတသိလေးစေတသိလေးတို့ဒီတောပနဆိုင်အလုံးမှာတွားပြီးတော့ရှင်တွဲနိုင်နေတယ် နော်ဒောပနာခြင်းအားလုံးဆိုတော့လောကတရာစိတ်ဒီပါတဲ့မင်္ဂုတ်စိတ်ဒီပါတဲ့ကိုကာမကုသိုလ်တဲ့မှာဆိုရင်ကုသိုလ်ပါတဲ့ဝိပက်ပါတဲ့ကရိယာပါတဲ့ဗျမဝိရတတရားတွေထဲမှာပါတဲ့မေတ္တာတို့ဥပိ္ပခာတို့ကြတော့အဲ့ဒီစိတ်အားလုံး ਨੇ မရှင်နိုင်တော့ဘူးနော်ဒီအားလုံး ਨੇ ရှင်တွေ့ပြီးတော့မဖြစ်နိုင်မဖြစ်ပေါ်နိုင်တော့ဘူးဒါနောက်ပိုင်းကျရင်တွေ့ရလိမ့်မယ်ဆက်ပြီးတော့တွေ့ရလိမ့်မယ်အခုကတော့ဒီလောက်ပဲမှတ်တာအာမေတ္တာအရင်ကြောက်ရင်အာတောတာဥပိ္ပခာအရင်ကြောက်ရင်တတရာမေဇ္ဇတာကရုဏာမုဒိတာကတော့အောက်မှာဆက်ပြီးတော့၄လာရမယ် เนาะทับပြီးတော့တွေ့ရမယ်โอเคဒါဆိုရင်ဒီနေ့ဒီမှာပဲ2 6လုံးဟာ9လုံးပဲရှိသေးတယ်เนาะโวณนาตารณ่าရှိသေးတယ်စကူပါတွေက9လုံးအသေးလေးတွေဘူသူราရာကြီးလေးတွေပြောပြီးတော့ဒီမှာပဲ니กုံထုတ်ကြည့်အဲဒီနေ့သင်တာเนี่ยပတ်သက်ပြီးတော့နားမလဲတာနားမရှင်းတာရှိရင်မေးလို့ရပါပြီ ပြန်ရှောက်ချင်ပါလေဗျာမေးပါဒီလိုနည်းနည်းလေးဝိရှင်းပြန်ပါဗျာဒီတက်ဆတ်ဝိဆတ်တတ်တာဆိုတာကရှင်များရှင်းအောင်လဲသဘောပေါက်ပါရဲ့ဗျာဟုတ်ဟုတ်ဒီကြည်နေခြင်းသဘောနဲ့ရှင်းသလားဗျာဒီကြည်နေခြင်းသဘောနဲ့ရှင်းသလားအဲတည်ကြည်နေခြင်းသဘောလိုတွားပြီးတော့ယူလို့ပြပါဟုတ်ဟုတ်ဒီမှာဗျာဒါကတော့ပါတော့တိမ်မတ်တယ်ဗောလေ တီជីတယ်တင့်မတ်တယ်မြန်မာစကားမှာတော့တီជីတင့်မတ်တယ်လို့သုံးတယ်နော်သူကတော့တင့်မတ်တယ်သဘောတရားပေါ့လေမလွန်းဟိုမယုတ်မလွန်းအနေအထားနဲ့ရှင်တွဲပြီးတော့နေတာပေါ့ဟုတ်ရော့တဲ့ဘက်ကိုလည်းမပါဘူးတင်းတဲ့ဘက်ကိုလည်းမပါဘူးအဲ့တော့သူ့ရဲ့ဆံရဆံရကိစ္စတွေမှာယုတ်လည်းမယုတ်ရော့သွားအောင်လွန်နေတယ်ဘာလို့ပါဘုရားဟုတ်ပါဘူးရောက်သွားပါလေဘုရားရောက်ပါဘူးလွတ်လွတ်လွတ်တဲ့ခါမှာအရှင်ဘုရားစိတ်ကအဲ့ဒီကမှအယုံတော့စိုက်တယ်ဒါပေမဲ့လွန်ကျွမဟုတ်ပဲနဲ့ ဒီစိမပိပလာ ਨੇ တီတီပြီးတော့လုပ်နေတာမျိုးလားဖေ။အဲအဲ့ဒီလိုမျိုးသွားပြီးတော့ယူလို့မရဘူးတူမကြီး။မာဘာမလို့လဲဆိုရင်ဒီအဲတတရမေဇတတာရဲ့သဘောတရားတရားရောက်နည်းနည်းပြီဆိုလို့ရှင်ဥစဉ်လိုအတန်လေးတွေပြေးပြတာပေါ့နော်။ဟယ်လိုဟယ်လိုอืมဒီမှာစကားပြောနေတဲ့ခါမှာတော့လောကောင်း ကရိယာ యోగ ကမေကုံမေးနေတဲ့ခါမှာတော့လကောက်ဂျန်တဲ့လူတွေမိုက်လေးတွေပြေးပစ်တာပေါ့နော်အတန်ဆ uniary မှုနှောက်ရမဖြစ်အောင်ဒီတတရမစ္စတတာစိတသိက်တရားဤဥပဇဉ်တော့ရှင်ဟာစိတ်ကစိတ်အလုံးမှရှင်တဲ့ကုတူဖြစ်လဲသူ ਆ ပါတဲ့ဝိဘတ်စိတ်တွေဖြစ်လဲပဲပါလာတဲ့ကရိယာစိတ်တွေဖြစ်လဲပါတဲ့မန်ကုတ်ဇန်တရားတွေဖြစ်တဲ့ခါမှာလည်းဒီစိတသိက်လေးတတရမစ္စတတာစိတသိက်လေးပါတယ်နောက်ပြီးတော့လောကုတ်တရာစိတ်တွေဖြစ်တဲ့ခါမှာလည်းတတရမစ္စတတာစိတသိက်လေးပါတယ် ပါလေဆန်ရဆန်ရသူရဲ့ရှင်ဘတ်တရားတွေတန်ပရုပ်တရားဆိုတာရှင်တွေ့ပြီးတော့ဖြစ်ပေါ်လာတဲ့တရားတွေကိုပြောတာเนาะအဲ့ဒီရှင်ဘတ်တရားတွေဆန်ရဆန်ရလုပ်ငန်းတွေပါမယုတ်လျော့သွားအောင်လွန်လွန်ကဲကဲမဖြစ်သွားအောင်တင့်မဲ့ပီးတင့်မဲ့ပီးတဲ့သဘောတရားကိုဒီတတရာမစ္စတတာ다라고ခေါ်တာပါသဘောပေါက်လားမသိဘူးဒက္ခမကြီးမိကူမိတဲ့ဒက္ခမကြီး อือๆจ้าๆดีล่ะคุณหมูเอา mute ออกแล้วถ้ารอจ้าပါได้นะเดี๋ยวไม่เอาก็ทําได้เปล่าจ้าได้ค่ะอะตันดูอะปั้นพื้นลงได้บาได้จ้าได้ค่ะพะอ่าหอบีอะมีแต่กระหม่าจิเบี้ยไวเลยไม่รู้จ้าได้เถอะพะจ้ามาเลยจ้าหน้าเลยพะอ่าหอบีหอบีรอบเตียวเล็ดถองหน้าได้ลูกนี่อืมชินเพียร นี่อ๋อเนี่ย blessing มันเปลี่ยนพี่แล้ว resort หลุดไปอ่ะสิเผียอืมมาแล้วเลยสรุปอย่างสิเนะซုံးเนี่ยရှင်ทอเสฏะเตกูวิสิกฤษสารุขอพี่แล้วสิทธิ์อะย้างซုံးเนี่ยရှင်ทอเสฏะเตกูตัปปากุตละปาฑารณะสรุปอ่ะမှန်ပါမဒလားเผียทีนี้เราดีเจ้างได้ทางมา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 บ่เนาะตัปปากุตละปาฑารณะမှဟုတ်ပါဘူး တပ္ပစိတ်တာစိတ်တာသာဒာရဏတပ္ပစိတ်တာเนาะပြညာတမန်းထဲမှာပါတယ်တပ္ပစိတ်တာတာဒာရဏစိတ္တေခုနပါဒီစိတ်အားလုံး ਨੇ ရှင်တာပါเนาะစိတ်အများဆုံးနဲ့ရှင်တာတပ္ပစိတ်တာတာရဏစိတ္တေခုနပါအော်ခုနလုံးအပ္ပကုတလာဆိုတာမောအာဣတိကအနုတ္တဝတိသူကအာဂုသို့စိတ်အားလုံးနဲ့တာလင်းရှင်တာစိတ်အားလုံးမှာမရှင်နိုင်ဘူးအာဂုသို့ရိခဏပါးဘေးမှာရှင်နိုင်တဲ့အတွက်ကြောင့်စိတ်သည်

န <laughs> ောက်တစ်ခါ image ပြလို့ရပါပြီ။နိုးမြာစစောင်းကမေးတဲ့ဂိုင်းဒီကပိုင်းမေးတယ်လို့ပဲအခုကဘာရေးချပါရယ်နော်ကြား။အော်တပ်ပါမှာလာမတင်ပါပြေယ။ဒီတပ်ပါကုတလာမှာရေးချရေးချပါတယ်။ကိုစင်းတို့ကအလုံးစုံသောအာကုတုလို့ပြောတဲ့အတွက်ကြောင်းရေးချလေးပြီးအရဲ့သင်္ကေတဟိုတပ်ပစိတ်တ္တမှာဆိုရင် တဘာစိတ်တမှာဆိုရင်တော့လာလာခလေးလာရိုက်လိမ့်မယ်တုတ်တုတ်อืมတဘာတဘာစိတ်တမှာဆိုရင်တော့ရေးချမပါဘူးเนาะဒီမှာရေးချမပါဘူးတဘာကုတလာမှာဆိုရင်တော့ရေးချလေးပါတယ်အလှလေးတတိကြပါဟုတ်ပြီနောက်တစ်ယောက် ရှင်ພະອາກຸດໂຊເສດຕະໄຕແລ້ວໂລບະແລະເດດິຍະແລະມານະຍະ3ຫມູ່ພະຍາອັນນະຕໜີແລ້ວບອກວ່າແຕບີ້ເດີ້ອັນນະຊິ ên ໂລບະອາໂຮບີໂຕລຸຍရှင်ມົງອາພິຢູ່ດ້ວຍແດ່ຄັນມາສູ່ຍິນອາພິສູ່ຕໜີເວະບາບີ້ໂລເລໂລບະຍະສິນຍາເສດດີໂລບະເສດຕະໄຕຍະສິນຍາເສດດີໂລບະຫມູ່ເສດຊິບາເດດິຍະຍະສິນຍາເສດດີເດດິກາດາຕັນະບະຍະ အौစုအပြည့်ဒီဒိဋ္ဌိကရတံမြုပ်ဒီဘယ်ထဲမှာပါတယ်လဲအကုသိုလ်စိတ်ဆန်တာဘယ်မှာဆိုရင်လောဘမှုစိတ်ရှစ်ပါးထဲမှာပါဝင်သွားတယ်ဟုတ်ပါ့နော်လောဘအौစုတဲ့ဖြစ်သွားတယ်မာနရဲ့ရှင်ဟာစိတ်သိတို့ဒီဒိဋ္ဌိကတာဝေပယုတ်စိတ်လေးပါဖြစ်နေဒိဋ္ဌိကတာဝေပယုတ်စီလောဘအौစုတဲ့ပါလာလားဒေါသအौစုတဲ့ပါလာလားမောဟအौစုတဲ့ပါလာလားလောဘအौစုတဲ့မှာပဲပါဝင်သွားတယ်ဒါကြောင့် လောဘလောမစေတသိနာဒီလည်းပဲလောဘအဥစုဒိဋ္ဌိစေနာဒီလည်းပဲလောဘအဥစုမာနစေနာဒီလည်းပဲလောဘအဥစုဒီသုံးအဥစုလုံးဒီလောဘတရားဒီလောဘမှုစိတ်အဥစုတาลင်ဖြစ်တဲ့ပြွတ်ကြောင်တို့ရဲ့ရှင်အားကိုတူရာတူရာပေါင်းလိုက်တာနော်လောဘဒိဋ္ဌိမာနတို့ရဲ့ရှင်အားဒီလောဘမှုစိတ်ရှစ်ပါးတาลင်ဖြစ်တဲ့ပြွတ်ကြောင်တို့ကိုတဏီးစီပြွက်လိုက်တာဦးဇင်းတို့ဌိနာမိတ်တာမှာကြည့်ကြည့်လေ ဝနာဂရောရှင်နေနောသူတို့ကတော့တိနမိတာကိုကြတော့ဘာပဲလို့သူတို့ကိုတနည်းတို့ခွဲလာတယ်ဆိုလို့ရှိရင်တိနမိတာမှာရှင်နာသည်အာကုဒောတသင်္ခါရီက